Okay ကျွန်တော်ဒီဘက်ဒီဆွေးနွေးမယ့်အကြောင်းအရာနော်ဒီ work related driving ပေါ့ work related driving ဆိုတော့အလုံးနဲ့ဆက်ဆက်ပြီးတော့မောင်းနေရတဲ့ကိစ္စရဲ့မျိုးပေါ့အဲ့တော့ခုနစိတ်မှုမှပြီးပြန်ပြီးကန်နဲ့ဘာကွာလဲဆိုတော့ဟိုက within the ဒီ workplace ပေါ့နော်လုပ်ငန်းခွင်အတွင်းမှာပြင်ပကားတွေပါလဲလာနိုင်တယ်ကိုမောင်းတာကိုအလုပ်ကမောင်းတာဟုတ်ချင်မှာဟုတ်နော်ကျွန်တော်တို့မှာတချို့အလုပ်ရုံတွေမှာဆိုရင်သူ့ရဲ့ဒီ loading unloading ကိစ္စတွေရှိတယ်အဲ့ဒီ wind truck vehicle တွေဒီပုံမှန်ပြဒီ supplier တွေရှိနိုင်တယ်ကို client ရှိနိုင်တယ်နော် logistic company တွေကရှိနိုင်တယ်အဲ့တော့သူတို့တွေက wind truck နေနော်အဲ့တော့ကိုရဲ့ဒီ factory pro မှာနော်အနေရကင်းအောင်နော်ဒီကားတွေလူတွေနော်မတိုက်ခိုက်မိအောင်သိချာစီစဉ်ထားမှအဆင်ပြေမှာဘာဖြစ်လို့လဲဆိုတော့ဒါမောင်းမဲ့လူဒီကိုနေရာရောက်ဖို့ချင်မှရောက်ဖို့မဲ့ကိုစိတ်အောင်အထောင်သိချင်မှသိမယ်နော်ဒီလိုဟာမျိုးရှိရတော့ကျွန်တော်တို့ကအဲ့ဘိုင်းကနည်းနည်း queue site ပြီးတော့ကိုဘက်ကလုပ်ပေးရမယ်တာဝန်ရှိတယ်ပြီးတော့အဲ့စနစ်တွေကိုလည်းအပြင်ကလူဘလူလာလိုက်လာအောင်လုပ်ပေးရနော်ကျွန်တော်တို့ဒီကိုတင်မောချင်းတော့ဆိုရင်အဲ့လိုမျိုးမလိုက်လာတဲ့ရင်တွေဆိုရင်ရောဘန်းပြတယ်နော်အဲ့ရင်မောင်းကဒီရက်ကိုပေးဝင်ပေးဝင်အောင်နော်ဒါမျိုးရှိတယ်အဲ့လုံးဝ security gate ကိုပေးပြီးတော့အဲ့နာမည် list ပေးထားလိုက်တယ်ရင်မောင်းတကောင်တော့နော်အဲ့ဒါသူပေးဝင်နေဆိုအဲ့ security မှာပေးဝင်တော့အဲ့ဒါမျိုးပြဿနာရှိတယ်နော်အဲ့တော့တော်များများ supply လုပ်တဲ့ supplier company တို့ဘာလို့ လည်းသူတို့ရင်မောင်းတွေတော့အတန်းတန်းပါတယ်ကိုဒါမျိုးရှိသွားရင်သူရှိရဒီစီမီစီကန်တွေလိုက်လာဖို့ပါဖို့စသည်ဖြစ်ပေါ့နော်အဲ့ဒါမှဒီကိုလုပ်ငန်းခွင်တွေမှာရှိရကိုဝန်ထမ်းတွေကိုတော့ရင်တိုင်းမှုဘာလို့ဖြစ်တာမရှိပါဘူးเนาะဒါ control measure တွေအဲ့တော့ကိုကကြာ work related driving ဆိုတော့ကိုရဲ့ဝန်ထမ်းတွေကိုနိုင်ကမောင်းနေရတဲ့အားမျိုးเนาะအလုံးနဲ့ဆက်ဆက်ပြီးကျွန်တော်ရှင်မောင်းရတဲ့အားမျိုးဒါတွေကတော့ဥပမာဒီ logistic company တွေမှာဆိုရင်เนาะကုန်ပို့တဲ့ဟာတွေเนาะဥပမာဒီ company ကိုနိုင်က logistic လုပ်တယ်အဲ့ဒီသူ့ရဲ့ company တွေတနေရာနဲ့သူ့ရဲ့ဝန်ထမ်းတွေနဲ့ဒီကားတွေနဲ့ရှိဒါမျိုးတွေပို့အဲ့တော့သူဒီလမ်းကြောင်းတစ်လျှောက်မှာเนาะသူ့ရဲ့ဒီ destination ဒီကိုမောင်းနေရမှာဖြစ်တယ်เนาะအဲ့ဒါမျိုးအလုပ်တွေကို work related driving လို့ခေါ်နော်အဲ့တော့ဒီကဏ္ဍအောက်မှာတော့ဘာပါမလဲဆိုတော့ဒီ organization အနေနဲ့ work related driving ရှိတယ်ဆိုရင်เนาะသူတို့ clear policy ရှိဖို့လိုတယ်နောက်သူတို့ risk assessment တွေတရားရှိရမယ်เนาะ risk assessment မှာဒီ risk evaluation တွေတရားလုပ်မယ် control measure တွေတရားထည့်မယ်เนาะဒီဘိုင်းတွေ cover ဖြစ်မယ်အဲ့ဒါပြင်လုပ်ငန်းခွင်အတွင်းမှာလည်း driving လုပ်ရတဲ့ကိစ္စတွေရှိတယ်เนาะဥပမာကျွန်တော် forklift မောင်းတာတို့เนาะဒီတချို့electric car တွေเนาะဒါမျိုးတွေ warehouse မှာအသုံးပြုတဲ့ဟာမျိုးတို့เนาะဒီဟာတွေကကိုယ်လိုမောင်းတာအဲ့လိုဟာမျိုးမှာဆိုရင် work related driving ဖြစ်တဲ့အတွက်သူ့အတွက်လည်းလိုအပ်တဲ့ကျွန်တော်headset တွေကိုသိရှိထားပြီးတော့သူ့အတွက်လိုအပ်တဲ့ control measure တွေနဲ့ကျွန်တော်ကာကွယ်ထိန်းချုပ်ရမှာဖြစ်တယ်အဲ့တော့ဒီ work related ဒီ road safety နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ data manage လုပ်တော့မယ်ဆိုရင်เนาะသူ့အတွက် ISO ကတည်တံ့ရှိအဲ့ ISO လေးနဲ့မှတ်ထားเนาะ39001ပေါ့အဲ့ကောင်ဒီ work related driving နဲ့ဆိုင်နေISO เนาะတနည်းအားဖြင့်ဆိုရင်သူက road traffic safety management system เนาะအဲ့တော့သူလည်း management system တခုပဲเนาะအဲ့ကြောင့်ပြောရင်ဒီလုပ်ဒီသူကပေါ်ပေါ်တန်တန်လုပ်ဖို့เนาะအနေနဲ့လည်းအမှန်တမ်းများတယ်လို့ရင်မောင်းရဲလုပ်စားကျွန်တော်တို့မြန်မာနိုင်ငံမှာတော့နည်းနည်းတခုလွဲတာเนาะရင်မောင်းတယ်ဆိုတာပညာမတတ်တဲ့လူเนาะဘာမျိုးတွေတို့တွေ့ကြလို့เนาะကောက်ပြီးတော့အလုံးမရှိရင်များကားမောင်းတတ်တယ်ဆိုရင်အဲ့မောင်းနေတော့ဆိုကားကြီးတွေမောင်းနေရှိရောက်ပြီးမောင်းနေကြအဲ့မှာကျတော့ပြဿနာနှစ်ရက်ရှိတာပေါ့ဗျာเนาะတခုကတော့သူ့ရဲ့ဒီ education level ကြောင့်တချို့သူမသိနိုင်တဲ့ပြဿနာလေးတွေရှိတယ်နောက်တစ်ခုကကြာတယ်သူတို့ရဲ့ဒီbehavior ပေါ့เนาะ behavior ပိုင်းရတယ်တချို့ပါပြောင်းလဲဖို့ခက်တယ်အဲ့တော့သူကိုယ်တိုင်လည်းအတိုင်းနဲ့ဖြစ်နိုင်တယ်เนาะနောက်ဖြတ်တော့ဖြတ်လာပြီပေါ့เนาะဒီ public အတွက်လည်းအနေနဲ့ဖြစ်နိုင်တယ်အဲ့တော့ဒီကောင်လေးကအနေနဲ့လည်းဖြစ်ရင်เนาะအသေးသေးဖို့ပဲများတော့เนาะမှရင်တိုက်မှုဖြစ်တာတို့ကိုကသူများကိုတိုက်တာတို့ဒါမျိုးတွေဖြစ်ရင်လည်းအသက်သေဆုံးမှုပဲဖြစ်နိုင်တဲ့အတွက်ဒီဟာတွေနိုင်ငံတကာမှာလည်း regulations တွေနဲ့ကြီးကြပ်ချင်းလုပ်ပေးရတယ်เนาะကြီးကြပ်ရတယ်ပေါ့အဲ့တော့ဒီဟာနဲ့ပတ်သက်တဲ့အလုပ်တွေကိုလုပ်ကြရတော့မယ်ဆိုတော့သူ့မှာဒီဟာနဲ့ပတ်သက်တဲ့ safety management ပေါ့တည်တံ့ကိုရှိရမယ်เนาะဒီနေ့ work related road safety management system เนาะအဲ့ကောင်တေချာထူထောင်ရမယ်အဲ့ကောင်ကိုကျွန်တော် guideline လိုချင်သူက ISO 39001ကိုကျွန်တော် refer လုပ်ရ
ISO ဆိုတော့ထုံးစံတိုင်းပေါ့သူက PDC နဲ့ပဲသွားပါနော်ဒါသူရဲ့management cycle တစ်ခုပဲဘာလို့သူကအကုန်လုံး management system တွေပြီးတော့သူမျိုးပြအဲ့အတွက် management system တိုင်းဒီ plan to check act နဲ့ပဲဒီ teaming cycle ခေါ်တာပေါ့နော်အဲ့ကောင်လည်းပဲကျွန်တော်တို့ format ချ alignment ချကြနော်အဲ့တော့ဒီပုံစံနဲ့မှာပဲကျွန်တော် plan စိတ်မှာဘာလုပ်မလဲ do စိတ်မှာဘာလုပ်မလဲ check စိတ်မှာဘာလုပ်မလဲ act စိတ်မှာဘာလုပ်ရမလဲဆိုတာသိရအဲ့တော့ဒီ system ကြီးအကုန်လုံးတော့เนาะကျွန်တော်တို့ကိုယ့်အောင်တော့ပြန်ရှာဖတ်ကြည့်ပေါ့ဗျာเนาะသူကဒါ source of information တစ်ခုအနေနဲ့ကျွန်တော်ပေးထားတာဖြစ်တယ်ဒီသင်ခန်းစာမှာတော့သူ planning stage မှာဘာလုပ်မလဲဆိုတဲ့အပိုင်းเนาะအဲ့ပိုင်းလေးတွေ do stage မှာဘာလုပ်မလဲဆိုတဲ့အပိုင်းဒါမျိုးလေးပေါ့ခဏတစ်ခုချင်းစီလိုက်ဘာလုပ်ရမလဲဆိုတဲ့ခဏကိုပဲအသေးစိတ်ပေါ့ဒါ implementation ပုံစံနဲ့ဆွေးနွေးပါမယ်เนาะအဲ့တော့ plan stage မှာเนาะဒီရင်ပေါင်းနေเนาะအနေနဲ့ကင်းဖို့တနည်းအားဖြင့်ဒီဟောပေါ့ကုန်းလမ်းကြောင်းတိတ်ပို့ဆောင်ပြီးခေါ်ပါပေါ့เนาะအဲ့ကိစ္စရဒီမှာအနေနဲ့ကင်းဖို့အတွက်ဆိုရင် assess the road traffic risks တော့ဒါနဲ့ရေလမ်းကြောင်းတစ်လျှောက်ဆိုင်ရเนาะဒီကောင်းတဲ့ပတ်သက်တဲ့ဒီ risk ကိုအရင် assess လုပ်ပါနောက်မှာဘယ်နာတွေဒီလမ်းစုံလမ်းဝါရှိတယ်အမှန်ပါအဲ့ assessment တော်တော်ခက်တဲ့ assessment နော်ကျွန်တော်မလွယ်တော့တကယ်တော့ဒါဟိုကုမ္ပဏီတွေကတေချာလုပ်ရတယ်ပါညအဲ့ကောင်နော်တကယ်တော့ဒီလို system တွေနဲ့လောက်ကြကင်ကြဖို့ကုမ္ပဏီတွေများလာရင်တော့ဒီလိုလုပ်ငန်းမျိုးလည်းလုပ်တဲ့ဒီရေလမ်းကြောင်းတွေနဲ့ပတ်သက်ပြီးတော့ဟိုလုပ်ပေးတာ rate assessment လုပ်ပေးတာနောက်တော့ကျွန်တော်တို့ကပုံမှန်နော် construction မှာလုပ်ရတဲ့ safety risk assessment နဲ့တော့မရောနော်ဟိုမှာတော့ hazard identification ဆိုရင်သူ့လို့တစ်ခုကြည့်လိုက်တယ်ဟာဒါစေးသွားမယ်လို့နော်စေးသွားမယ်လို့ဆိုအမြင့်မှာတက်ပြီးတော့အမြင့်အပြုတ်ကျနိုင်တယ် chemical တွေနဲ့စီရဲဝင်မယ်နော်ဒီတင်လာရင်းနဲ့ထိစပ်မိမယ်ဒါမျိုးဟာတွေကိုပဲကျွန်တော်တို့ကမှန်းဆပြီးသွားတယ်နော်သူအဲ့ပုံစံနဲ့ကျွန်တော်တို့လုပ်ခဲ့တဲ့ rate assessment တွေဒီသူ anticipation ခေါ်တာပေါ့နော်မှန်းဆပြီးပဲသွားတာသူ့ရဲ့လုပ်ငန်းစဉ်ပေါ့မူတည်ပြီးပေါ့နော်အဲ့တော့သူ့ကို activity based rate assessment လို့ခေါ်တာနော်အဲ့ဒီအနေနဲ့ဒီကျမကြီးတော့လောက rate assessment နဲ့တော့မတူတော့ပြောင်းနော်ဒီ industrial hygiene မှာလုပ်ရတဲ့ assessment နဲ့လည်းမတူအဲ့တော့ခုဒီ road traffic risk မှာဆိုရင်လည်းနော်ကျွန်တော်တို့ဒီလုပ်ရတဲ့ assessment ဒီမတူအဲ့သူ့ရဲ့ key concept ကဘာပဲတူလဲဆိုတော့ hazard identification ပေါ့အနေရောဘယ်လိုဖော်ထုတ်မလဲအဲ့ဖော်ထုတ်ရတဲ့ပုံစံကျန်တဲ့ခြေတွေမှာじゃ speculation နဲ့သွားတယ်နော်ပုံမှန်ကျွန်တော်တို့လုပ်နေကြတာတွေကဒီကောင်လုပ်လိုက်ရင်ဒါမီလောင်ပေါက်ကွဲစေနိုင်တယ်လက်ကိုရှာနိုင်တယ်ဘာဖြစ်နိုင်လဲစသည်ဖြစ်ပေါ့အဲ့လိုမျိုး anticipation တစ်ခုနဲ့ပဲကျွန်တော်သွားတယ်ဒါပေမဲ့ကျမကြီးနဲ့ဆိုင်တဲ့ဟာတွေဆိုရင် anticipation နဲ့သွားလို့မရဘူးအဲ့ကောင် source of data တွေsource of information တွေဆို data တွေနဲ့ data သွားရမှာဖြစ်တယ်နောက်မှာ covid ကဘယ်လိုဖြစ်တယ်ဆိုတော့မှန်ပြီးရှောက်ပြောနေလို့မရတော့ဘာဖြစ်တယ်ဆိုတော့အတိအကျ research data တွေရှိတယ်အဲ့ data တွေအတိုင်းပဲကျွန်တော်တို့ကလုပ်သားတွေနားလည်အောင်သင်ပြပေးရတယ်သူ data တွေအရလောက်ရမယ် control measure တွေလည်းကျွန်တော်တိတိကျကျလိုက်နာနောက်မှာဆရာဝန်ကဆေးဘယ်နှလုံးတောက်ဘယ်နှချိန်တောက်ဆိုတဲ့ဟာမျိုးတွေကသူကသူရန်သမန်လျှောက်ပေးလို့မရသူက principal data အတိုင်းသွားနောက်တော့ဟိုကျွန်တော်ဘေးမကင်းတဲ့ကိစ္စတွေဘေးကင်းအောင်ကျွန်တော် risk assessment တွေလုပ်တဲ့အခါမှာကျွန်တော်ကမှန်းဆပြီးပဲrisk ကိုဖော်ထုတ်တယ်ပြီးတော့ control measure တွေကလည်းမှန်းဆပြီးပဲဖြတ်ပေါ့ပြောရရင်ကျွန်တော်တို့တွေလုပ်ခဲ့တဲ့ risk assessment တွေကအဲ့မှာနေတက်တော့များများ risk assessment တွေဒီလောက်ပဲပေါ့စောက်ပေါ်မှာပဲရှိတဲ့အနေအထားဖြစ်သွားတယ်တကယ်အနေအများတဲ့လုပ်ငန်းကြီးတွေပေါ့လောက်ကြကန်ကြမယ်တကယ် heavy lifting လို့ဒါမျိုးတွေလုပ်မယ်နော်တကယ် power plant လို့အားကြီးစောက်မယ်နော်ဒါမျိုးတွေမှာကြတော့သူတို့လုပ်ရတဲ့ risk assessment တွေကမတူတော့ဘူးအထီးကျသွားတာအဲကြောင့် refinery plant တွေမှာလုပ်ရတဲ့ risk assessment တော့မတူတော့သူ့ဆိုအထီးကျဒီ flow တွေပါနေနော်ဒါမျိုးတွေကိုအထီးကျတွက်ချက်ပြီးတော့မှထုတ်ရတယ်အဲ့တော့ဒီ road traffic risk မှာလည်းဒီသဘောပဲအဲ့တော့ကျွန်တော်ရန်ကုန်မန္တလေးလမ်းကိုနော်ဒီ road traffic risk assessment လုပ်မယ်ဆိုပါစို့အဲ့ဒါကျွန်တော်မလုပ်ဘူးနော်တော့ဒီကောင်ကဘယ်ကသွားမလဲစဉ်းစားလမ်းဟောင်းသွားပါလားနော်ကျွန်တော်ဒီနေပြီးတော့ဒီမြန်လာပဲသွားပါလားသွားပါဆိုအမှကြည့်တော့တလန်းလုံးမှာကျွန်တော်ဒီအလုပ်ရုံကနေထွက်တဲ့ဒီအိမ်လာပေါ့နော်ဒီ0မိုင်လောက်ကနေစပြီးအိမ်မှာဆိုချန်ချင်းနေရှိမဲ့ကားတွေဘယ်လိုရှုပ်မလဲ risk တွေပဲလေတော့ဘယ်နာမှာလမ်းဘယ်လိုချိုးခွေးရှိတယ်တော့အဲ့ကောင်ကြီးကတော့ဖော်ထုတ်ရတာဖော်ထုတ်ပြီးတော့အဲ့နားရီတော့မှဘယ်လိုဘာကြီးလုပ်ရမယ်ဆိုတဲ့ဟာတွေကအစီအမံတွေသွားတယ်သူအဲ့ပုံစံနဲ့သူ assessment တွေလုပ်ကြတာဖြစ်တယ်အဲ့တော့ဒီဟာတွေကိုနော်လုပ် risk တွေကို assess လုပ်မယ်အမှတော့အဲ့ဒီကောင်တော့ planning stage မှာနောက်ဆုံးပါတော့တကယ်တော့ဒီ organization ကအရင်
establish the organization policy. Now the road safety နဲ့ပတ်သက်ပြီးတော့လုံးဝသူက policy တင်းကျပ်ချက်ရှိအောင်နောက်တော့ဒီကုမ္ပဏီမှာရင်တိုင်းမှုလုံးဝမရှိစေရနော်ဒီမတော်ရင်တိမ်မောက်မှုပါဘူးဒါမျိုးမရှိကြောင်း management အနေနဲ့ဘယ်လိုပံ့ပိုးပြီးတော့လုပ်ကိုင်ပါလဲဆိုတော့ management commitment ပေါ့နော်ဒီ organization policy ရှိအောင်ပြီးတော့ ensure senior management involvement နောက် senior management တွေကဒီကိစ္စအပေါ်မှာလည်းပူးပေါင်းမှုရှိရမယ်နော်နောက် establish role and responsibility နော်ဒါကတော့ကျွန်တော်တို့ရဲ့တောင်းတဲ့ဝတ္တရားတွေခွဲပြီးတော့ဒီမှာပြဆိုထားတာပေါ့နောက်မှာ driver မှာဘာတာဝန်ရှိတယ် driver ကြီးကြတဲ့သူ့ရဲ့ supervisor မှာဘာတာဝန်ရှိတယ်နောက် coordinator တွေမှာဘာတာဝန်ရှိတယ်နောက်ဆုံး top level management တွေမှာဘာတာဝန်ရှိတယ်ဆိုတာသာပြောထားမယ်နော်အဲ့တော့ဒီသုံးခုကို establish လုပ်ပြီးပြီဆိုရင်နော်ဒီကောင်ကိုroad ကိုဘယ်လိုပုံမှန် assess လုပ်ဒါဒီ planning stage ရှိပဲမလုပ်ခင်မှာကြိုပြီးတော့စီမံကိန်းဆွဲတဲ့အဆင့်နောက်ပြီးတော့ do stage ပါနော် do မှာကျတော့သူ ensure any necessary cooperation between department နော်အဲ့ဒါ department ချင်းချင်း cooperation ရှိဖို့ပါနော်ဒီ road safety မှာဘာဖြစ်လို့အရေးကြီးရလို့ထင်နော်ဒီကိစ္စကိုဘာလို့တကယ်စပြီးလုပ်ခိုင်းတာ department ချင်းချင်းမှာ cooperation between cooperation မရှိရင်ဆရာကအစီအစဉ်ဖြစ်နိုင်တယ်ဘာလို့လဲဆိုတော့ဒီ logistic department နဲ့ဥပမာပေါ့နော်ဒီ production site ထဲမှာ production တွေကသူ့အလှည့်ကြလုပ်နေရပေါ့နော်ဒါပေမဲ့ logistic နဲ့ connection မရှိဘူးဆိုရင်ဒီဝင်ကျင်တဲ့ကားဝင်လာတယ်ဒီလမ်းကြောင်းမသိတာဘူးပြီးတော့ဒီ production ကတခုခုပြင်းနေတဲ့အချိန်မှာပေါ့နော်အဲ့ဒါကိုမသိလိုက်ပြင်နဲ့ဝင်လာတယ်ဆိုရင် incident case တွေဖြစ်နိုင်တယ်ပေါ့ဟုတ်โอเคဒါခုနဟိုပါလေမတ်ဆန်ကြီးပြောပါတဲ့ဟာကသူကဟိုစိတ်မှုမှပြပပြီးကနေနဲ့ပုံစံတယ်ဒီ work related ဒီအခုဒီ driving case ကကြတော့အခုကျောက်ကုမ္ပဏီကအပြင်ဟိုပေါ့မန်းလေးကိုကျွန်တော်ပစ္စည်းပို့ပါနောက်ကျောက်ကုမ္ပဏီကအဲ့ဒါလောက်တာဥပမာဒါ PTDP ပါဆိုအဲ့လုံငယ်ကတည်တံ့ရှိ PTDP တို့အခုဟာတို့ total တို့နောက်စတဲ့ရေးနေတာလေဆိုသူတို့ကဒီပစ္စည်းတွေကိုဒီအခုဟိုသူတို့ဒီမှာထားတဲ့ warehouse တွေရှိတယ်အဲ့ဒီအနေဟို report ထိသူတို့တင်ရတယ်။နောက်တင်ဖို့ဟာမှာသူ trailer နဲ့ပို့တယ်ဗိုင်းနဲ့နောက်ကျန်တဲ့ကားတွေနဲ့ပို့ကြတယ်။လူတွေလည်းအဲ့လိုပဲမပေါ့တော်များများဟိုလောက်သားတွေကတော့လေနဲ့တွားကြတော့။နောက်ကျန်တဲ့ပစ္စည်းတွေပါညာအဲ့ကားတွေနဲ့ပို့ကြတယ်။နောက်ပို့ကြတဲ့အခါမှာသူတို့ဒီ travel တစ်ခုပေါ့နော်။ဟာမှာသူကအများကြီးပဲဒီပစ္စည်းရဘယ်ကထွက်မလဲ production back ကထွက်မယ်။နော်ဟုတ်တယ်မဒီပစ္စည်းစီ production back ကထွက်မယ်။ဒါမှမဟုတ်သူက production ကဒီပစ္စည်းထုတ်တယ်မဟုတ်ဘူးသူက maintenance ပဲလုပ်တယ်ဆိုတော့ maintenance department ကနေဒီပစ္စည်းတွေထွက်ဒါမှမဟုတ်အသစ်မှာတဲ့ဟာမျိုးဆိုရင်လည်း procurement department ကနေဒီပစ္စည်းကထွက်ပြီးတော့ okay ဒီ manager တွေကဒီကားပေါ်တင်မှုပြုဖို့ဒီ logistic arrangement တွေလုပ်အောင်လုပ်ကြပြီဘယ်ကနေဘယ်ပို့မယ်ဘယ်နှခုပို့မယ်ဘယ်လိုပုံစံပို့မယ်ဒီပစ္စည်းမျိုးသားပေါ်မူပြီးကျွန်တော်ဘယ်လိုချီနှောင်းမယ်နော်ဘယ်ကားဘယ်နည်းထွက်မယ်ဘယ်မှာနားမယ်စားတဲ့ဟာတွေအကုန်လုံးအဲ့ဒါကျွန်တော်ခီးတစ်ခုသွားတယ်လို့မဟုတ်ဘူးလားနော်အဲ့တော့ဒီကောင်မှာ corporation မရှိရင်ဘယ်လိုမှအဆင်မပြေနိုင်နော်အကုန်လုံးတော့အဆင်သင့်အောင်လုပ်ပြရအောင်နောက်မှကျွန်တော်ဒီကားဒီခုလိုချိန်ဆိုမှဆိုတော့နေပြီးတော့ရောက်ရင်တ냐အိပ်ရမယ်အဲ့ဒါဆိုနေပြီးတော့ဘာမှတဲမယ်ဘယ်နာမှ parking လုပ်မယ်စိုက်ဖြစ်အကုန်လုံးသူကစီမံရမှာနော်ကားပေါ်ပစ္စည်းတင်ပြီးမင်းအဲ့ရောက်ပို့လိုက်ဆိုပြီးတော့နော်ဟိုသေသာရှင်သာလောက်ပဲဖတ်တတ်တဲ့ပုံစံမျိုးနဲ့စာရွက်တွေထဲမှာရေးပြီးလှုပ်ပေးလိုက်လို့မရဘူး။ကျွန်တော်တပတ်မှနေအများကြီးဒါကိုပူပေါင်းဆောင်ရွက်ပြီးမှဒီ case တွေကချောချောမွေ့မွေ့နဲ့အထားမြောက်တယ်။အဲ့တော့ top management ပိုင်းမှာဒီခုန department level တွေမှာသူတို့ချင်းချင်း corporation အားကောင်းနေပြီเนาะအောက်ခြေမှာဒီလောက်ရတဲ့လောက်သားတွေပေါ့သူတို့ driver တွေเนาะသူတို့တွေကစီမံဆောင်ရွက်ရတာလွယ်ကူလေးပေါ့သူ့လောက်ကမောင်းပြီးပို့ပေးလိုက်အောင်။ကျန်တာတွေကတော့အစင်ချောအောင်အခုလုပ်ပေးထား။နောက်မှာ NGO တွေမှာဆိုလဲတရားရှိတယ်เนาะသူတို့ရဲ့ logistic supply တွေမဘော supply တွေသူတို့ဟို UN ကားကြီးရှိရလေเนาะအဲ့ကားကြီးတွေနဲ့တွာလာအဲ့ဒါလဲ work related driving ပဲအဲ့လိုဟာမျိုးတွေမှာဆိုလဲသူအကုန်စီစဉ်ရတယ်เนาะဒီ admin ဌာနတွေတို့เนาะခုနဒီ driver ဟာမျိုးတွေပေါ့เนาะဒီ logistic supply ဌာနတွေဒါတွေအကုန်လုံးအချိတ်ဆက်ပြီးပူးပေါင်းဆောင်ရွက်မှာဒီလူကအဆင်ပြေမှာတော့မဟုတ်ရင်เนาะကျွန်တော်တို့တိုင်ပတ်နော်ဟိုမောင်းရလူလည်းမစားတော့အဲ့ဒါ do stage ပါနော်
establish adequate system in place, no, including the maintenance strategies, no. John the cow view and taking case and sign it a bindly, no, diver point system the cool journal or dissolve, no, do station. John my yin piat be Bama payment, payment millionaire young Bama Pino Yare, no, see payment Bama payment, no, Damuria, Sa, no, system the Kuama, to our market. I'll be undertake the necessary communication and consultation with the workforce. Now, workforce already not to pure driver, pure workers. Now, the locate some on a mountain. And through the communication, what it can be moving, no sound. I'll be provide adequate training, instruction training. Not through the instruction payment, training and payment. Not that two stage. A chat. Same, no, monitor performance to ensure the policy is working correctly. Upon see what driving about that, no, to know who policy chart had it. The policy of logic from was some machine and there to the performance with GM. No road accident in Newala. No, the car who can see you in move, no, Tali Sheila, Tamuri Egon in Nela, Macana, 80 of Maumi, workshop power, and has him the no. And I'm really recording the channel below. The only Jasela, no, Dalupian says, but ensure oral worker report war related road accident near miss. Not I to get accident right, pick up you game, no near miss to have you she get us in it. And never that below Tadia, blocking report loaded. No report loaded reporting on my movie on it. Yes, no act, a same manner general performance review reload. No review performance learn from experience. Now, the Yamam upon the experience you are. Yamama, otherwise, Mamma experience that. A performance like Pukon. Now, two load the Alobam Yan is what Pubido, Transgender Lily. Now, a transgender lily like the Pama, complacent Pietro, to any silly. But my young man can not one is either. Neither Mount Yan. Now, cool, the Canadi, oh, my so the human latono, the Kindly do carry town hall, convenience in the process. To look at the need in it, no? The young money line you to animate Chinese or the Chinese, not like to Gigi, not a new. Madrugo, this is standing dinero, the Jati South Carolina or General Mati. Not I, Gina, but that community margin, this is standing the logistic community, the down, she machine and through the Lisa Pomelo. John was Yatiao to call Mesa Blue, Mesa to it. Adoshima, the community, man, the policy, not gonna training in our procedure, a go lower, not the fancy driving, but the training in period, not the right procedure in sweater, starting people, not the road, as in or go to Piena. Not the Labiro through Konalu, Comigi, or Europe. A reassessment factor, no, Dana Pata, what related driving and pattern, reassessment look at cover. No, to lower proposal, what related the activity timing, no, the driving activity to cool. No, I mean to a Bako Wallace or the driving ma, Joan has a Gajaro, to go. Body woman Miko level, not to a risk factor, that's a teaching. But Johnny, this time of Miko. A key involved, but John Diane and Pacola, no, season, no, they are meeting allowed this season, Madu. No, the other Majan, the way you allowed this season, lady, Madu. No, Aloha, no, Piet, much. The longer the journey, but no, the greater the risk. Not a Wadi, the Chajala, yeah, not killing she and yeah, any Alapumia. No, I was on Balloon, the killing to one, such a requirement, Piani Betty, Tazi people. Not a since any pretty down low below, who low line message, any, then your child. No, I'm driving our sorry, I don't shop, no, the nego, law or long period of the moon, and now on you when it, no, so manager. Or whom you may yell over. But I had a pama, you may yell really popularly. Not guide the woman, near lady, and a ceiling. Tagumian, Hogumian, Amoguatumia, Tagumian, Amurishi, shall move you, they will cut. It was out on a road, no, the two are driving our unit, a young young and Lulumia, no,
ဒီ driving hour အရင်ကြာတဲ့ journey လို့ဟာမျိုးတွေမှာဆိုရင်သူဒီ fatigue ဖြစ်နိုင်တယ်နောက်တစ်ခါလေးကျွန်တော်တို့ဟိုဟာဖြစ်တာပေါ့ lapse of attention ပေါ့နော်တိတ်အာရုံမစိုက်နိုင်တော့တော့ဘာဖြစ်လဲဆိုတော့သူဒီရင်တိုင်းမှုတွေနောက်ဒေါသဖြစ်မှုတွေဖြစ်သွားနိုင်တယ်နောက်က work schedule ပေါ့ဒါပတ်သက်ပြီး schedule ကို plan လုပ်တဲ့အခါမှာလည်းနော်တကယ် work schedule ကြီးကျွန်တော်အရင်တိုက်ဖြစ်အောင်ဟိုဟာဖြစ်အောင်လုပ်လို့မရဒီကနေစကိုင်းထီကိုကျွန်တော်တရက်နဲ့ပဲ schedule လုပ်တယ်ဆိုအဲ့ဒါဆိုအဲ့တိုင်း schedule လုပ်ထားလိုက်ဘာဖြစ်မလဲဆိုတော့ဘယ်သူကဒုက္ခရောက်ရင်မောင်းကဒုက္ခရောက်မှာရင်မောင်းဟာရရဆရာကျွန်တော်ကျွမ်းတယ်မောင်းနိုင်တယ်ဆိုပြီးချရင်သူဒီအချိန်တည်းပြီးမောင်းတော့အဲ့အတွက်ရင်တိုက်မှုတွေနော်သူများကိုလည်းတော့တိုက်နိုင်တယ်ဖြစ်နိုင်တယ်ကိုယ်ရင်နဲ့သူများရင်နဲ့တိုက်မိတာလည်းဖြစ်နိုင်တယ်နော်လမ်းမှာ accident တစ်စုံကြရလဲခြား accident တွေလည်းဖြစ်နိုင်တော့နော်အဲ့တော့ဒီ work schedule က reasonable ဖြစ်အောင်ရေနံခုန company တွေမှာဆိုရင်သူက night work ကိုလုံးဝမပေး night driving ပေါ့နော်သူတို့မရှိဘူးသူတို့ရှိမှာညနေ9 နာရီ 6 နာရီရောက်ပြီဆိုရင်အဲ့ဒါနီးစပ်ရမှာဟိုလောက်ဝင်ပြီးနာအဲ့တော့ဒီကကိုကဟုတ်ပြီထွက်ပြီနော် work schedule ဖြစ်ပြီဒီကားကြက်လိုပဲဖြစ်စီနော်ကိုရောက်တော့မှနေပြည်တော်လောက်ပဲရောက်သွားတယ်မိထီလာတိမရောက်ဘူးဆိုပါတယ်အဲ့နေပြည်တော်လောက်မှာပဲဝင်ပြီးတော့ညအောင်နားပြီးတော့မနေ့မိုးလင်းပြီးတော့လုံချင်ပြန်ရောက်တော့မှဆက်ပြီးခီးဆက်ပဲဒီပုံစံမျိုးနဲ့ကျွန်တော် schedule ကိုတေချာဆွဲထားတယ်နော်အဲ့တော့ဟိုဘက် client ဘက်တွေပါလို့လည်းသူကဒီပုံစံနဲ့ပဲ commitment ပေးရအောင်နော် client တချို့ဟာရှိတယ် project ကနောက်ကျနေလို့ဒါမှမဟုတ်ဒီပစ္စည်းကအားကျအမြန်လို့ဆိုပြီးတော့ချနော်အမြန်မောင်းပြီးပို့ခိုင်းတာတွေပါရင်နော်ဒါမျိုးတွေဒီအမှန်တများအနေနဲ့များတယ်နော် risk factor တွေပဲအဲ့တော့သူမြန်မောင်းနေလေသူ့အတွက်ကတော့အနေနဲ့ရှိဖို့နော်ပို့ပြီးတေချာလေးလေးပဲအောက်က stress ပေါ့နော် due to traffic ဒါတော့ကျောင်းနိုင်ငံမှာဖြစ်များတော့နော်အခုဒီမြို့တွင်းမှာမောင်းဝပြူရမယ်ကုန်ကားကြီးတွေမောင်းမယ်နော်မောင်းကြမယ်ဆိုရင်ရင်ကြောကခဏပိတ်ရင်ကြောပိတ်တော့ဘာဖြစ်နော်ကျွန်တော်စိတ်တူတော့နော်ခီးကမတွင်ခီးမတွင်တော့အလုံးမပြီးဘူးပြီးရတော့ကျွန်တော်စိတ်ရမ်းတူပြီးတော့အဲ့မှာ stress တွေဖြစ်တယ်နော်ကျွန်တော်တို့ဒီ rush hour လို့ဟာမျိုးတွေတော့အကုန်လုံးရုံသွားကြတဲ့ဟာမျိုးတွေညနေရုံတက်ရုံစိတ်ဒီလိုချိန်တွေမှာဆိုရင်သူကဟိုဖြစ်တယ် rush hour ခေါ်တော့အကုန်လုံးကအလုပ်ကို rush လုပ်ပြီးသွားကြလာကြတဲ့ရှင်နောက်အမျိုးတွေပါဆိုရင်ကျွန်တော် stress ရဒါသူအလုပ်ကမောင်းတာမဟုတ်ဘူးနော်ကိုယ့်ဘာကို personal driving တော့မှာအမှန်တန်စိတ်ညစ်အဲ့ချိန်ကြီးဆိုတော့ကျွန်တော်ရှောင်နောက်အဲ့ချိန်တော့တော့ကြပြီးတော့အတိုင်းတိုင်းစိတ်ညစ်နော်ခီးလည်းမတွင်းကားရလည်းအကုန်လောပြူမောင်းကြပြူကြတယ်ဆိုတော့တော်တော် stress များတယ်ဒီကားမောင်းတဲ့အလုပ်ကသူကတော့အလုပ်ကိုနိုင်ကြလဲ stress များတော့ဘာလို့လဲဆိုတော့သူကအသက်အနေနဲ့နီးစပ်တော့စိတ်ထဲမှာသူများကိုလည်းမတိုက်ကြမိအောင်နော်ကိုယ်လည်းသူများလာမတိုက်မိအောင်နော်မျိုးစုံအကုန်ဆင်ញင်းရတော့အရင်သတိကြီးထားမောင်းနေကြသွားလို့လားဒီမှာမောင်းသွားတကယ်တော့တော် stress များတဲ့အလုပ်တွေမှာပါweather condition ပေါ့နော်အဲ့ဒါတော့ adverse weather condition ပေါ့အရင်ရာသီဥတုဆိုးဆိုးရွားလို့ဟာမျိုးတွေဆိုရင်သူရဲ့ဒီ risk to those driving ပေါ့နော်အဲ့ချို့မောင်းနေမှုတွေမှာအနေနဲ့ရှိနေတာမိုးတွေရမ်းရွာတာသူတို့ရှိမှာတော့နှင်းနေကြနှင်းပါကြရင်လုံးဝတော့ဘာလို့မရအောင်နော်ကားပိတ်ပြီးတော့ဖြစ်တယ်နော်အဲ့လိုဟာမျိုးတွေဆိုရင်ကျွန်တော်တငယ်ချင်းတွေဆိုအမေရိကတို့ဘာမှအဲ့တည်းကနားရှိရဆောင်းလို့ပဲဆိုခုလိုအချိန်ကြီးတော့ပါပြီဆိုသူကထွက်မရတာလို့ဘာလို့ကားဆက်ပြီးသွားတာလို့နော်မျိုးစုံပါပဲနောက်တော့ fog affect visibility နောက်တော့ fog ကတော့ရှိနေ fog ဆိုမြူထားတယ်နောက်ကျွန်တော်တခါလေးမထူးစီ AR တိုင်းရောဟာမျိုးဘက်ကိုသွားတယ်ပြတယ်လမ်းတစ်လျှောက်မှာမနေ့စောစောဆင်းနေပြီးပိတ်နေရှေ့ကိုတိတ်မမြင်အောင်နော်ရှေ့ကားဘယ်လိုရှိလဲရှေ့မှာဗာတက်လာမယ်အဲ့မျိုးသိမသိတာနော်ဒါမျိုးရှိတယ်နောက် highway ပေါ့နော်ဒါလည်းတချို့နေရာတွေမှာရှိတယ်နောက် highway ကလည်းလေထွက်တယ်ကျွန်တော်မလေးရှား KL ကိုသွားတဲ့လမ်းတော့အဲ့လမ်းကြီးတချို့နေရာတွေမှာလေတော်တော်ပြင်းတယ်နော်သူကwind direction နဲ့ဒီအမြန်လမ်းနဲ့ကလပ်ပြဖြစ်နေဖြစ်နေတဲ့အတွက်တစ်ခါလေပြင်းတိုက်လာရင်ကားတွေပါရလေထွက်သွားတယ်လွင့်ထွက်သွားတာရှိတယ်သူကလည်းမောင်းနေအောင်ကားလည်းတကယ်မောင်းပြီးဆိုတော့ပေါ့သွားတာပေါ့ပြီးအဲ့ချိန်မှာလေတိုက်တာလို့ပြောကြတယ်သူကအဲ့ဒါထိတ်ရခံတယ်သူကလေကိုခွဲပြီးပဲကားတိုးပြီးမောင်းရတာနော်အဲ့လိုရှိတော့ဒါလေးဒီသူ့ရဲ့ weather condition နော်ဒါလေးဒီသူ့ရဲ့ risk factor အဲ့ကျွန်တော် risk ကိုနော် assessment လုပ်တယ်ဆိုတော့တနည်းအားဖြင့် hazard identification လုပ်တာ hazard identification တော့ဒီ risk နဲ့ပတ်သက်တဲ့ factor တွေပေါ့တနည်းအားဖြင့်သူ့ရဲ့ hazard တွေကိုကျွန်တော်ဖော်ထုတ်တာအဲ့မှာဒီ journey distance ပါမယ် driving hour ပါမယ် work schedule ပါမယ်
stress ဒီပါမယ်နော်နောက် stress ဆိုတော့သူကနော် traffic ပေါ့နော်အရင်ကိုဂျင်ကြောပိတ်တဲ့ဟိုဟာကြောင့် stress ရတာပါမယ် weather condition ပါဟုတ်ပြီအဲ့ဒီဟာပြီးရင်ကျွန်တော်ဒုတိယအဆင့်ဒီ identify people who might be ဘယ်လိုကိုအနေနဲ့ဖြစ်စေမှာလဲနော်ဒါကိုတစ်ချက်ဆင်ရင်အဲ့မှာဆိုရင် driver ကိုနိုင်ကိုဖြစ်စေနိုင်တယ် passenger ပိုင်း passenger ဖြစ်စေနိုင်တယ် other road user ပေါ့နော်လမ်းတော်လမ်းလာလေးကိုထိခိုက်မှုပေးတယ်နော်တချို့နေရာတွေမှာဆိုရင်ဒီ young driver တွေနော်လူငယ်ဒီကားမောင်းတဲ့လူတွေဆိုရင်ပို့ပြီးတော့သူအနေဖြစ်နိုင်တယ်နော်လူငယ်ကြတော့လည်းမကြောက်ပို့လည်းအရေးဆုံးလုပ်လို့ရှိတယ်အဲ့လိုဆို risk ကပိုများတယ်နော်နောက် evaluate the risk level of risk ကိုဒီမှာ estimate လုပ်နောက်အဲ့ကောင်ဘယ်ပေါ်မှာမူတည်လဲနော်ဒီအနေနဲ့ဘယ်လောက်များလဲဘယ်လောက်ဖြစ်နိုင်ရည်ရှိလဲစတဲ့ဟာတွေပေါ်မှာမူတည်ပြီးတော့ကျွန်တော် risk level ကိုတွက်ထုတ်ကြတယ်တယောက်နဲ့တယောက်တွက်ထုတ်တဲ့ပုံစံတော့ဒီ road safety နဲ့ပတ်သက်ရင်တိတ်ပြီးတူကြအောင်နော်တချို့ကလည်းအရင် past data တွေပါနေထိယူပြီးတွက်တယ်ဥပမာဆိုတော့ဟိုးတော့အမြန်လန်းဆိုရင်ဗျာတော်များများဆုံးပါကြတယ်နော်ဒါမျိုးဆိုရင်တော့ risk ကhigh risk တွေများတယ်ဒီလိုမြန်လန်းအောင်တွားရအောင် high risk ဖြစ်အပိုင်းလန်းတွေပါတေချာသူတို့ပြန်ပြုတ်ပြင်းဘာညာလုပ်ပြီးတော့နည်းနည်း risk level နည်းနည်းကြောက်အဲ့လောက်ဒီဆုံးမှုနှုန်းတွေတိတ်မတွေ့ရဘူးနော်ဒီ road safety နဲ့ပတ်သက်ပြီးတဲ့ဒီနိုင်ငံတော်အဖွဲ့အစည်းတွေပေါ့ IU တွေကတော်များကျော်နိုင်ငံမှာဟိုလာလောက်တာရှိတယ်နော်ဒီဟိုဘာမီရှယ်ယိုနော်ဟိုလာလောက်ပြီးသေးတယ် awareness တွေလုပ်ပြီးတယ်ဒါတော့သူမျိုးတွေမှာပေါ့နော်အဲ့မျိုးဟာတွေနောက်ဟိုအမြန်နေပြီးတော့အမြန်လမ်းမှာဆိုရင်သူတို့ဖြည်းဖြည်းမောင်းတော့ပါညာနဲ့လုပ်တဲ့ဟာအဲ့ဒီ road safety နဲ့ပတ်သက်တဲ့နောက်နိုင်ငံကလည်းဒါကိုတော်တော်လုပ်ပြီး funny ပေးတယ်ပေါ့နော်evaluate risk မှာနော်ဒီ risk ရဲ့ level ကျွန်တော်ထုတ်မယ်လိုအပ်တဲ့ control measure တွေကိုကျွန်တော်တို့ထည့်အဲ့တော့ control measure ကိုထည့်ခါကျွန်တော်ထုံးမှန်တိုင်းပေါ့ elimination အစနော် eliminate လုပ်မယ်ဒီ journey ကို eliminate လုပ်လို့ရတယ်ဘလို့အိမ်မသွားနဲ့ပေါ့နော်အခုကျွန်တော်ဒီကာလဆိုရင်ဘလို့ပဲနဲ့ဘာမှသွားသေးအောင်မလို့ကျွန်တော်အခုလို online နဲ့တင်လို့ရတယ် online နဲ့တွေ့ဆုံလို့ရတယ် online နဲ့အလုပ်တွေလုပ်လို့ရတယ်အဲ့မျိုးဆိုရင်အထူးတလဲဒီဟိုသွားနေကြမလို့နော်နောက်ခုက travel by safer means of transport နော်တခါလေသူတက်ပို့ပြီးအနေနဲ့ကင်းတဲ့လမ်းကြောင်းနဲ့သွားတင်သွားnormal ရထားနဲ့ပို့တာလို့ချိုးဝါလေမြန်နဲ့ပို့တာနော်ဒါမျိုးရှိတယ်အလေးများလေးပါဆိုလဲဟိုဟာဖြစ်ပါတယ်အနေနဲ့ကင်းကားထပ်ဆိုင်နော်ကားဟိုလင်းပြတ်ကြတဲ့လူကြီးကြောက်ကြဒီကနေ့လင်းပြတ်ကြတဲ့ချိန်လုံးနဲ့ကားပေါက်တဲ့ချိန်လုံးကအစာပေါင်းများစွာกว่าနော်နောက်ကတော့သူကဒီ travel မဖြစ်မနေသွားရမယ်ဆိုရင်တော့ sensible option ပေါ့နော်ဒီကားရဲ့အခြေအနေတွေနော်ဒီအနေနဲ့ကင်းနဲ့သွားဖို့နော်ဒီကျွမ်းကျင်တဲ့လူကမောင်းဖို့နော်ဒါမျိုးတွေဒီအမှန်ရေးကြည့်တယ်ကုမ္ပဏီအနေနဲ့လည်းဒီအတွက်ကိုလိုအပ်တဲ့ arrangement တွေစီစဉ်ဆောင်ရွက်ပေးဖို့ policy ချမှတ်ထားနော်ဒီ vehicle လိုအပ်ချက် driver လိုအပ်ချက်ဒါတွေအကုန်လုံးလို့ဒီလိုအပ်တဲ့ standard တွေနဲ့ပြည့်ပြီနော်နောက်ဆုံးအကောင်တွေကို teacher record လုပ်မယ်နော်ဒါ record finance and implement တယ်နော်ဒါ implementation stage ပေါ့ဟိုပေါ်မှာရေးခဲ့တဲ့အတိုင်းတွေ implementation လုပ်မယ်ပြီး review ပြန်လုပ်ပေါ့ဒီ reassessment ကဒီ accident တွေဖြစ်လာဖြစ်ရင်တော့လုံးဝ review လုပ်ရမယ်ဒါမှမဟုတ်တစ်ခါချာsignificant changes တွေရှိလာမှာကားပြောင်းသွားတာเนาะဒါမှမဟုတ်လမ်းကြောင်းပြောင်းသွားတာဒါမျိုးတွေရှိလာရှင်း review လုပ်ရမယ်ဒါမှမဟုတ်တော့သူဒီတိုင်းပဲဒီလမ်းကြောင်းပဲဆိုရင်တော့ periodically ပေါ့တစ်နေ့တစ်ခါဖြစ်သေးတယ်တစ်ခါဖြစ်သေးသုံးနေ့တစ်ခါဖြစ်သေး review လုပ်ရမယ်เนาะဒီဆက်ရတော့ evaluating the risk risk evaluation risk level သတ်မှတ်တယ်အဲ့ကောင်မှာဘယ်ချက်တွေပေါ်မှာမူပြီးသတ်မှတ်လဲဆိုတော့ခဏသုံးกว่าเนาะthe driver ရဲ့ the vehicle ရဲ့ the journey အရင်မောင်းပေါ့ရင်မောင်းနဲ့ပတ်သက်ရင်ရောပါသိရအောင်နော်သူဒီကျွမ်းကျင်မှုရှာ competency နော် training ရင်မောင်း training ရှိထားမယ် fitness နဲ့ကျမတန်ဆွမ်းအောင်အဲ့ဒါရင်မောင်းနဲ့ပတ်သက်တဲ့ risk ကဏ္ဍ vehicle နဲ့ပတ်သက်တဲ့ဟာဆို suitability နော် suitability ဆိုတော့ vehicle ဒီတင့်တော်ပါနော်ကျွန်တော်ဒီကနေပူတာလောက်ထိသွားပြီးပို့တော့ high jet လေးနဲ့ပစ္စည်းတနိုင်တကိုတင်ပြီးတော့ပို့လို့မရဘူးနော်ဒါ suitable car type မဟုတ်ဘူးနော်သူဒီဥမာကိုအလုပ်ရုံအတွင်းမှာဟိုတယ်ဒီတဲနဲ့နော်ဒါမျိုးလေးတွေပေါ့အသေးဆုံးပဲရဒါတိုင်းကျွန်တော်များများလည်းဒီ high jet လောက်နဲ့ပြီးနော်အကုန်လုံးတင်ပြုတ်ပြီးတော့ချနော်ဒါကြီးအမှန်တန်နေများတယ်ဘာဖြစ်လို့လဲ vehicle suitability မဟုတ်လို့နော်ချို့တာတွဲကားသုံးရမယ်ဟာဆိုတွဲကားသုံးရမယ်ကုန်ကားသုံးရမယ်ဟာကုန်ကားသုံးရဒါ suitability ပေါ့နောက်က condition ပေါ့ဒီ vehicle condition ပေါ့တွဲကားဆိုရင်တွဲကားကြီးအဆုတ်ပြတ်တတ်နေမှာမရနော်ရင်ပေါက်သွားတယ်ဒီ vehicle condition အဲ့တော့ဒီ vehicle ဒီကောင်းမှုခံခမှုရှိကြောင်းကြက်ကန်ရောင်း
ကျွန်တော်ပုံမှန်အဖြစ်တော့ဒီ service center တွေမှာစစ်ဆေးနေရှိတယ်။ဒါမျိုး project တွေလည်းရှိတယ်။သူတို့ရဲ့ရင်းနေပုံကိုစစ်ဆေးတယ်စစ်ဆေးပြီးတော့သူတို့လုပ်ကြတာပေါ့ဒီဘာကောလဲကျွန်တော်ဟိုလက်မှတ်တွေပေါ့နော်လက်မှတ်တွေထုတ်ပြီးတော့ဒါကောင်းမှုကြက်ခိုင်ကြောင်းပေါ့ဒီကြက်ခိုင်ကြောင်းလက်မှတ်တွေထုတ်ပြီးတော့ safety equipment နော်ဒီရင်ပေါ်မှာဘယ်လို safety equipment တွေရှိလဲနော် airbag တွေတေချာပါလားနော်ဒီဘက်ဟိုဟာတွေ seatbelt တွေတေချာကောင်းရလားနော် brake တွေမိရလား type တွေဒါတွေကိုတေချာကြည့်ရနောက်က safety critical information နော် safety နဲ့ပတ်သက်တဲ့အရေးကြီးချက်လက်ဒီ vehicle နဲ့ပတ်သက်ရင်ရှိတယ်နော်ဘယ်ချက်လက်ဘယ်ရင်းရဲ့ဘယ်စိတ်ပိုင်းကြီးအရင် critical ဖြစ်တဲ့တော့ဒါမျိုးတွေကို view ဆိုင်ရမယ်ဒါမျိုးတွေရှိတာနောက် economic consideration ပေါ့အဲ့ဒါတော့ဒီရင်းရဲ့အနေအထားပေါ်မှာမူတည်ပြီးတော့ဟိုပါရှိဥပမာတချို့မှာရင်းနဲ့ရင်းနောက်လိုက်တယ်နောက်လိုက်အတွက်နေရာမရှိဘူးနေရာမရှိရင်နောက်မှာသူကုန်တွေကြားထဲမှာပဲကျွန်တော်တော်များများပဲနော်ကုန်ကမောင်းလို့ဖြစ်လို့ပဲကုန်တွေကြားထဲမှာလိုက်တာရှိတယ်တချို့ဆိုအဲ့ဘိန်းဟိုဟာနားလေးမှာဝက်ချန်လိုဟာလေးခတ်ပြီးတော့နော်အဲ့ပေါ်မှာအိတ်ကြတယ်နော်ဒါမျိုးတွေအရင်အနေများတယ်နော်အဲ့လူတယောက်ချောချက်ပြီးတော့ပြုတ်ကြလမ်းမှာကြားခဲ့ရင်အနေများတယ်အဲ့ဟာကြီးပြုတ်ကြဝိုင်းနေသူကားဘိန်းနဲ့သူများတက်ရဲ့နော်ခါလဲချိန်ပြီးသားကြီးဖြစ်အဲ့လိုမျိုးဟာတွေပေါ့နော်ဒီချက်လက်လေးသူသိရှိထားအောင်နောက်အဲ့ဒါဒီ economic consideration ပေါ့နော်ဒီရင်မောင်းတယောက်တက်ဖြစ်ဖို့နော်ဒီ seat တွေ adjustable ဖြစ်ဖို့တော့ဒါမျိုးနေထားရှိရမယ်နော်ရင်မောင်းချင်းချင်းဒီလဲဖို့ပြုဖို့နော်ဒါမျိုးတွေအတွက်လည်းဒီချာစီစဉ်ထားအဲ့တော့ economic consideration မှာတော့ဒီရင်ဒီလူရဲ့ economic ကိုထိခိုက်စေတဲ့အာမန်များမဖြစ်အောင်နော်ကြာရှည်မောင်းပြီးတော့တက်မောင်းလို့ရအောင်ဒီဇိုင်းလုပ်ထားတဲ့အာမျိုးဖြစ်အောင်နောက်က mobile phone use ပေါ့နော်ဒီရင်တွေနဲ့ပတ်သက်လာရင်နော်ဒီ mobile phone သုံးပြတာပြီအမှန်တန်အနေများတယ်နော်သူတွေညလန်းလို့ဒါမျိုးဟာမျိုးမှာဆိုရင်သူထိတ်လို့ပြုဖို့ခဲရင်အဲ့တော့တစ်ခါလေးဒီရင်တွေမှာပဲတစ်ခါလေး integrated ပါတဲ့ mobile system ကိုအသုံးပြုတယ်နောက်ချို့ရှင်ဖုန်းနဲ့ပဲ bluetooth နဲ့လာမသိဘူးလို့ဟာမျိုးချိန်ထားနော် line ထုတ်လည်းကိုင်ပြမလို့နော်အဲ့အနေတစ်ခါလေးဝင်ပြီးတော့ကိုဟိုနှိပ်လိုက်မှာနော်ဟို touch screen မှာနှိပ်လိုက်ဖုန်းကြီးနေနဲ့တကိုင်ပြောညာမလို့เนาะဒါမျိုးစနစ်တွေတိုင်းရင်မှာတက်ဆင်လို့လို့နောက်က journey ပေါ့เนาะ journey နဲ့ပတ်သက်ရင်ကြတော့เนาะသူ့ရဲ့ route တွေသူ့ရဲ့ schedule တွေเนาะတခြားဆွဲရမယ်သူ့ရဲ့ route ဆိုတာဘယ်ကနေဘယ်သွားမယ်ဆိုရင် route တွေเนาะပြီးတော့ sufficient time ပေါ့เนาะအချိန်ကိုလုံလောက်စီစဉ်ရမယ်နောက် weather condition ထက်တော့နောက်ခါလေးခုကဒီကနေအထက်တက်မယ်တော့ဒီနဲ့ချိန်ထပ်မှာပါဖြစ်ချို့ချိန်ဆိုရင်မိုးရမ်းတဲ့နေတဲ့ຢာစီဆိုတာဒီချိန်အောက်ဘက်ကိုဆင်းပြီးဆိုရင်ဒါမိုးတဲ့မယ်တော့ဒါမျိုးတွေကိုကြိုတင်စီမံခန့်ခွဲရအဲ့ဒါကြောင့်ခုနပြောခဲ့တဲ့workplace correlation ပေါ့နော်ဒီ corporation ရှိဖို့အမှန်တန်အရေးကြီးတယ်အဲ့တော့ဒီချက်လက်တွေအကုန်လုံးပေါ့နော်ဒါ risk factor တွေဒီကောင်တွေကိုကျွန်တော်တေချာကောက်ဝယ်ထိချုပ်နိုင်မှုဆိုတော့သူကတယောက်တည်းနဲ့မပြီးခုနပြောတဲ့အကုန်လုံးကပူပေါင်းပါဝင်ဆောင်ရွက်မှုတွေမှာကျွန်တော်ဘေးကင်းအောင်လုပ်ပြီး short ချလို့ရတယ်အဲ့တော့ကျွန်တော်ဒီ risk factor တွေအတိုင်းနော် evaluate လုပ်ထားတဲ့အချက်လက်တွေအတိုင်းကျွန်တော် control match ချကြတော့ဗာပြန်လုပ်လဲဆိုအဲ့ချက်လက်တွေအတိုင်းပဲကျွန်တော်ပြန်ပြီး fulfill လုပ်ရတော့နောက်မှာ driver ခုနကကျွန်တော် competency ပြောခဲ့ driver ရဲ့ competency စီ risk အတွက်အနေရရှိတယ်เนาะအဲ့တော့ control match ရှောက်မှာသူ့ဘာလုပ်လဲ driver တွေဒီ competent ဖြစ်တဲ့ driver တွေပေါ့အနည်းဆုံး driver license ရှိရအောင် driver license မရှိရင်တော့ legal violation ဖြစ်တယ် driver license မရှိရလို့ကျွန်တော်ရင်ပေးမောင်းခွင့်မရှိเนาะအဲ့ဒါတွေကကျွန်တော်စပြီးသူ့အလုပ်ခံနေတဲ့ data စစ်ဆေးမှုတွေရှိရမယ်မကြလည်းအနည်းဆုံး6လတစ်ကြိမ်ပေါ့เนาะဒီစစ်အောင်သူ့ license ကိုဘာဟုတ်တတ်တယ်နောက် some organization set minimum the standard regarding endorsement the company driving license နော်ခါလီမှာတချို့ driving license တွေဟိုတူကုမ္ပဏီကားမျိုးစောက်လိုက်နေကျွန်တော်ဒီမှာဆိုရှိတယ်ဗျာတော့ဟိုရင်မောင်း license မျိုးလေးနော်ပုံမှန် AC ကားလားကုန်ကားကြီးမောင်းပါလားစသဖြင့်နော်အနီလို့ဟိုအညူလို့တော့မသိပါဘူးစပြီးကျွန်တော်တင်ချာတော့မသိဘူးအမြင်တယ်ကျွန်တော်ယူ AC ကားပဲမောင်းပါဆိုဟိုသူတို့ပုံမြင်တယ်လက်မှတ် license တွေရှိတယ်ဒါတွေကတော့ကိုယ့်ရဲ့အလုံးနဲ့လိုအပ်ချက်နဲ့မူတည်ပြီးတော့ဒီလိုရင်မောင်းမျိုးလိုတယ်ဆိုအလို license မျိုးရှိတယ်ဟိုရင်မောင်းပဲခံရနောက် organization take up the reference for proof for relevant experience availability တဲ့နော်သူတို့ရဲ့ကျွမ်းကျင်ကြအောင်လေနော်သူမှရင်မောင်းတက်တယ်ဘယ်လောက်ရှိပြီးပါပြီဆိုတော့နော်ဒါမျိုးဟာတွေကိုလည်းလိုအပ်တဲ့relevant proof တွေထောက်ခံမှုလိုအပ်တယ်တချို့ရှိတယ်နော်ဟိုရှင်မောင်းလိုင်စင်ပဲယူထားတာတက်တန်းမှာရှိတယ်အရင်တိတ်မမောင်းဘူးနော်အဲ့လိုမျိုးတွေဆိုရင်လည်းအဲဒီရှိတယ်အဲ့ဒါကြောင့်ကျွန်တော်ရင်မောင်းလိုင်စင်တက်တန်းတစ်ခုပဲကြည့်ပြီးတော့တိတ်ဆုံးဖြတ်လို့မရနော်သူအများနဲ့မောင်းနေထိတွေ့နေတဲ့အခါမျိုး record တစ်ခု
ရှာယူဖို့လိုကိုကဒါတော့ဒီကုမ္ပဏီလိုအမျိုးနဲ့လောက်ကန်ပေါ့ဥပမာဆိုတော့ကျွန်တော်ကမှာဘယ်ကားမောင်းတဲ့ကုမ္ပဏီမှာဘယ်နှစ်လောက်ခဲ့ဖို့လဲဆိုတော့တေချာရင်ဒီနေ့တိုင်းမောင်းနေရတော့ဒါမျိုးရှိတယ်အဲ့ဒါပတ်သက်တဲ့တေချာထောက်ထား certificate တွေကိုတောင်းခံတယ် training ပေါ့နော် training နဲ့ပတ်သက်ရင်တော့သူတို့တော်များဒီ safety training တွေ safe driving training တချို့ defensive driving training တွေနော်ဒါတွေ organization ကတက်ပြီးစေခိုင်းတယ်နော်previous degree inspection တွေနော်ဒါတွေကိုတေချာစစ်ဆေးတတ်ဖို့တော့ဒီရင်မှာပါတဲ့ equipment တွေပေါ့နော် anti-lock braking high resistance adjustment တွေဒါတွေအကုန်လုံးသူသုံးစွဲတာတော့ organization အနေနဲ့ဒီ driver တွေပေါ့ရင်မောင်းတွေကိုကျွန်တော် training ပေးရအောင်နောက်ဆုံးကျ fitness and health နော်ဒီကျွမ်းကျင်ဟောဖြစ်ဖို့ကြက်မာပြီးတော့ကြံ့ခိုင်ဖို့နော်အဲ့တော့သူတို့လိုအပ်တဲ့ medical examination တွေလုပ်ရမယ်သူမှာ fit to drive ဆိုတဲ့ဟာရမှာဒါလေသူရင်မောင်းစေရနော်သူဒီဟိုမှာဝိပြန်တဲ့ယောဂရှိတာမျိုးနော်ဟိုတခြားဟိုပေါ့လုပ်ငန်းခွင်တွေမှာအနေနဲ့ဖြစ်နိုင်တဲ့ယောဂမျိုးတွေရှိရင်ဒီလိုမျိုးတွေမစီကိုင်းတဲ့နောက်ပြီး for certain driver နော်သူ heavy vehicle bus တွေမှာဆိုရင် medical examination certificate က legal requirement တစ်ခုအနေနဲ့လိုအပ်တယ်နော်ကျွန်တော်ရှိမှာဆိုတော့မှကျောင်းကားတွေပါဆိုမောင်းနေလို့မအဲ့ဒီကမှမရအောင်ကျောင်းကားဟောလို့ကျောင်းကားစီအမတန်အနေများရနော်ကလေးတွေလည်းလူငယ်တွေကိုနော်သူတို့ကဟိုဖြစ်နိုင်တယ်သူတို့ကိုသူတို့ဟိုကောင်းဆောက်ရှောက်နိုင်မှာမဟုတ်အဲ့တော့ကျောင်းကားမောင်းတဲ့ driver တွေက medical examination တွေ channel certification တွေက legal requirement တစ်ခုအနေနဲ့လိုအပ်တယ်အဲ့တော့ medical examination ကတော့နော်ဒါ company ရဲ့ policy တစ်ခုအနေနဲ့လည်းတချို့များချမှတ်စိတ်မစစ်ထားရင်ဒီလုပ်ပြီးမလုပ်ဘူးဆိုတာနော်အဲ့မှာစစ်တဲ့အပိုင်းမှာဘာကြီးစစ်နော်သူ့ရဲ့ကျွန်မကြိုက်ခိုင်းမှုတွေစစ်တယ်နော် driver eyesight ပေါ့သူ့ရဲ့အနီးမုံလို့အဝေးမုံလို့နော်အဲ့အရာတွေဒီအမှန်ပြဿနာရှိတယ် driving မှာနော်ရှေ့ကတေချာမမြင်အောင်ဆိုလို့ driving လုပ်လို့ရနော်မျက်မှန်နဲ့ဆိုရင်ခါလေသူ့မျက်မှန်ကွဲသွားတာသူ့မျက်မှန်ပျောက်သွားတာဆိုအဲ့ဒါသိရောမောင်းလို့မရတော့မျက်မှန်တက်တိုင်းကလည်းညဘက်တွေပါမောင်းလို့မသိနေ့ဘက်သာသူကဒီမျက်မှန်အဆင်ပြေတော့ညဘက်ကျတော့မလွယ်ဘူးနော်ဒါမျိုးတွေရှိတယ်။နောက်သူကဒီ medical examination နဲ့ပတ်သက်ရင်နော်ဒီ driver ရဲ့ခံရတာအမှန်တန်ဟိုအရေးပါတယ်။ဒီ driver ကျမကြီးမကောင်းဘူးနော် medical issue ရှိတယ်ဆိုရင်ဒါရင်မောင်းမှာအမှန်တန်အနေအများစီ။နောက်တချို့ဟိုခေါင်းမူးလို့နော်စေးတောက်ထားတာလို့ခါလေးလည်းတို့ပါစေးဝါးတွေတုံးဆွဲထားတဲ့ရက်တွေကတောက်ထားရင်ရှင်မမောင်းသေးဘူးနော်သူပြတာတော့ဒီ work related driving တွေမှာပုံရတာနောက်ဒါ driver နဲ့ပတ်သက်တဲ့အပိုင်းနော် control measure ပြီးရင် vehicle နဲ့ပတ်သက်တဲ့အပိုင်း vehicle နဲ့ပတ်သက်တဲ့အပိုင်းမှာဆိုတော့ suitability ဆိုရင်ခေါင်းဒီတင့်တော်တဲ့ကားမျိုးစားကိုသုံးစွဲဖို့နော်သူရဲ့ risk factor suitability ဖြစ်တဲ့အတွက်နော်ဒီကိုကဘယ်မျိုးစားကားကိုနော်ဘယ်လိုရွယ်ချက်နဲ့သုံးစွဲမှာလဲဆိုတာအမှန်ကြီးကြီးတယ်တို့မှာဒီပစ္စည်းစီဘယ်လိုမျိုးစားကားနဲ့တင်ပို့မယ်နော်အဲ့ဒါသူကရှင်းလင်းလင်းသူတို့သိရှိထားမယ်ချက်ဖြစ်တယ်နောက်တွေ့ရကားနဲ့ကောက်တင်ပြီးပို့လိုက်လို့မရဘူးချို့ပစ္စည်းတွေဒီလိုကားမျိုးနဲ့တိုင်ပို့ဖို့မတင်တော့ဟို chemical box တွေအများကြီးဘယ်လိုပို့မလဲနောက်ခုကျွန်တော်ဟိုတော့ oxygen tank အောက်ဆီဂျင်ဟိုလေဦးတွေပေါ့ဆလင်ဒါဘယ်လိုပို့မလဲနောက်တစ်ခုဖြစ်ရင်အဲ့မှာ accident သူဖြစ်ပါလေနော်သူခံစားရမှာဒါမျိုးရှိနောက် condition ပေါ့နော်ဒီ vehicle condition ရတယ်နော် roadworthy condition ဖြစ်ရပြောရင်ချင်းလမ်းပေါ်မှာနော်ဘောင်းလို့ရတဲ့အနေအထားဖြစ်အောင်စတယ်ချို့ရှိရနော်ချိုချိုနေရပတ်နဲ့ကားကြီးကားကြီးကျွန်တော်စိုးစိုးပြက်ပြက်လေးတော့နောက်ခုလမ်းပေါ်မှာဟိုချို့ခုတပ်ဘက်ကတုံးနေချို့ကားတွေဆိုလဲနော်မကောင်းဟိုးရကားကျွန်တော်လည်းအကုန်ဟိုခုမှအကုန်ဆွဲထုတ်လာတဲ့ပုံစံမျိုးအဲဒီချက်ခိုင်မှုရလည်းမကောင်းနော်ဟိုအစင်မပြေလောက်ဟိုတော့ manual gear ကြီးနေနော်မီကိုကြီးတွေမြင်းထွက်ပြီးတော့ချဒါမျိုးကားတွေမောင်းနေစားအမှန်တကယ်အနေနဲ့ညာလာvehicle should be routinely inspected prior to use and check the condition of tire and light နော်ဒီရင်ကိုလည်းအများအားကြောင့်ကြောင့်စစ်ဆေးရမယ်သူတို့ဒီ tire တွေ light တွေပေါ့နော်ဒါတွေကိုစစ်ဆေးရမယ်ပြီးတော့ defect တစ်ခုခုတွေ့တယ်ဆိုရင် report လုပ်ရမယ်ပြီးတော့ safety critical ဖြစ်တဲ့ defect မျိုးဆိုရင်သူတို့ဟိုဖြစ်အောင်ပြင်ဆင်ရမယ်ဟိုမှာ tire expire ဖြစ်နေနော်ဒါမျိုးဆိုတစ်လဲပေါ့နော်ဒါမျိုးတွေရှိတယ်ဟိုမှာ engine wine တက်တန်းကုန်ဒါဆို engine wine တစ်လဲပေါ့နော်ဒါမျိုးတွေတော့ safety equipment safety equipment ဆိုတော့ဒီ vehicle should carry suitable safety equipment ဆိုတော့ seat belt တို့ air bag တို့နော် head restraint ဒါအကုန်လုံးက safety equipment တွေပဲတချို့ကလည်း vehicle နဲ့တွဲရပါတယ်တချို့ကလည်းထပ်ပြီးတက်ဆင်ရတဲ့ဟာမျိုးတွေလည်းရှိတယ်နောက်တော့ some other safety equipment specified by employer နော်အဲ့ကောင်တွေက emergency ဒီ triangle တို့ first aid တို့ kit တို့ spray တို့ tire တို့
fire extinguisher နော်ဒါတွေကလည်းဒီရင်တစ်ခုပေါ်မှာမဖြစ်မနေလိုအပ်တဲ့ safety equipment တွေဖြစ်တယ်နောက်မှာရင်မီးလောင်တာဟောဖြင့်တင်သက်ဖို့ fire extinguisher ပါမယ်နောက် spare wheel ပေါ့နော်ဒီတာယာဆိုရင်အသေးလဲဖို့တော့တာယာတစ်လုံးပူပါတာမျိုးနောက်ချို့ရင်တွေမှာဆိုရင် first aid box တွေထည့်ပေးတာမျိုးemergency trial တွေကတော့အရေးပေါ်အခြေအနေမှာကားပြတ်လို့ရက်မယ်ပြုရမယ်ဆိုရင်လမ်းဘေးမှာခြာရင်ချို့နေလမ်းဘေးခြာမရအောင်နော်လမ်းနယ်ကောင်းကြီးမှာပြတ်သွားတာမျိုးဆိုရင်နောက်မှာဒီ trial နဲ့ပေးရမှာမဟုတ်ရင်အရှင်ပြင်းပြင်းနဲ့လာတဲ့ကားကိုဝင်တိုက်သွားတာမျိုးရှိနိုင်တယ်ညာလမ်းလိုပါမျိုးပါဆိုနောက် safety critical information ပေါ့နော်ဒါကတော့ safety နဲ့ပတ်သက်တဲ့ information တွေကိုနော် critical ကြတဲ့အချက်လက်တွေကို driver ဒီမဖြစ်မနေနားလဲရအောင်နောက်မှာကားတာယာရဲ့ pressure တို့နော် headlight adjustment နောက်မှာရင်မောင်းပြီးမီးကိုသူချိန်တာတွေနော်နောက် general restraint နဲ့ဆိုင်တဲ့ adjustment တွေပေါ့နောက်ဒါမျိုးဟာတွေကိုနော် driver တယောက်ကလုပ်တတ် driver ဒီမှာနောက်ဆုံး spare wheel တော့ကိုယ့်အောင်ဘယ်လိုလဲမယ်ဆိုတာဟာမျိုးသူလုပ်တတ်မဟုတ်ရင်သူအဆင်ပြေမှာမဟုတ်နော်နောက် ergonomic consideration နော် ergonomic consideration သူ seat position adjustable လုပ်လို့ရအောင်နော်နောက် vehicle နဲ့ပတ်သက်တဲ့ control တွေ driver ရဲ့ posture ပေါ့ခဏကိုအနေထားထိုင်ရပြရတာတွေနော်ဒါတွေကတော့ adjustable ဖြစ်နေရမယ်အဲ့တော့ရင်တစ်ခုကိုရွေးချယ်တဲ့အခါမှာ driver ရဲ့တလောက်တရှိမှုတွေနောက်သူ့ရဲ့ back pain တွေမဖြစ်အောင်နေနော်ဒါတွေကိုကျွန်တော်တို့စဉ်းစားပြီးတော့ရင်မျိုးစားရွေးချယ်တယ်နော်ချို့ရင်မျိုးစားဆိုတော့စဆိုင်နဲ့မောင်းတယ်နော်အဲ့တော့ driver တွေဒီအဲ့မှာ back pain တွေဖြစ်လာတယ်နော်ချို့ဟိုတော့ပို့ဆိုနော်ခုံတွေကတတကုံလိုပါနဲ့နော်ထပ်သားကုံတွေနဲ့တွားတယ်အဲ့မျိုးဆိုရင်နော်ရင်တော်တော်ဒီမောင်းရတဲ့လူဆိုနော်ဒီနေ့ဒီကားတွေကလည်းလမ်းတွေကကောင်းသေးတာမဟုတ်ဘူးနော်အဲ့လိုမျိုးတွေပါလို့ပို့ခါယိုတွေထိတာနော်ဘာလို့ skeletal disorder တွေဖြစ်စေတယ်mobile phone use ကတော့နော် company နေနဲ့တေချာ policy ချနော်ဒီရင်မောင်းစဉ်အတွင်းမှာ mobile phone သုံးတယ်ဆိုရင်နော်ဟိုကြီးက ban တာတော့ဘာလို့နော်ဒါမျိုးတွေပေါ့ warning ပေးမယ် first warning second warning third warning ဆိုထုတ်နော်ဒါမျိုးစီမင်းစီကနေတေချာချပါjourney နဲ့ပတ်သက်ရင်နော် journey နဲ့ပတ်သက်ရင်လည်းနော်သူ့ရဲ့ control measure အနေနဲ့သူ့ရဲ့ route တွေကျွန်တော် planning လုပ်တဲ့အခါကျရင်နော်ဒီသူ့အဲ့ခီးစဉ်အတွင်းမှာရှိတဲ့ hazard တွေနော်သူ့ရဲ့ risk တွေကိုတတ်နိုင်တယ်များ short ချနောက်မှာဆိုပါတော့ဟို busy area ပေါ့ကျွန်တော်တို့မှာနေပြည်တော်မြန်လာတော့ရှင်းတယ်ဗျမြို့တွေမဖြတ်ဘူးဥပမာရန်ကုန်ပြည်သွားတဲ့လမ်းလို့ဟာမျိုးဆိုရင်မြို့တွေဖြတ်တဲ့နေရာတွေရှိတယ်ဥပမာတိုက်ကြီးနာတစ်ခါဖြတ်မယ်ဟို30လို့သာဝီလို့နာတစ်ခါဖြတ်မယ်နောက်စသည်ဖြစ်ရွှေတောင်နာဘက်မှာတစ်ခါဖြတ်မယ်အဲ့လိုမျိုးတွေဖြတ်တဲ့အခါတွေမှာဆိုရင်ဒါသူကဟို dollar ကြီးရှိမယ်ရင်ဟိုဟာရှိမယ် motorcycle တွေရှိမယ်အဲ့ဒီနေရာတွေ busy area နောက်အဲ့ကောင်တွေကဟိုဟာဖြစ်တယ်အနေနဲ့များတယ်နောက်သူများနဲ့တိုင်ပြီးဖို့ရှိနောက်ချို့နေရာကျ high risk area တွေရန်ကုန်ပသိမ်လမ်းလိုဟာမျိုးမှာဆိုရင်ချို့နေရာတွေဒီ plus point ဟိုဘက်ကမမြင်ရနော်အမျိုးတွေရှိတယ်အဲ့တော့အဲ့6မှာတော့တဲ့နားပါဆိုနော်အဲ့အချိုးတွေဒီမမြင်ရနော်ဒါမျိုးနေရာတွေမှာဆိုရင်လည်းကျွန်တော် view စာဒါသူ့ရဲ့ route မှာပါပြီးသားအဲ့တော့ဒါတွေကကြိုးပြီး assess လုပ်ထားမှာနော် low risk road တွေကိုလည်းကျွန်တော်ရွေးချယ်တဲ့နောက်ချို့နေရာမှာဆိုရင်ဒီ motorway တွေ dual carriage way တွေနော်ဒါမျိုးပေါ့အဲ့လိုဟာမျိုးရှင်သူကပို့ပြီးအနေနဲ့ကင်းတဲ့လမ်းကြောင်းအောင်ကျွန်တော်သွားမှကျွန်တော်မန်းလေးဆိုရင်မှဒီမြန်လမ်းပေါ်တက်ပြီးသွားတာပို့ပြီးအနေနဲ့ကင်းတော့နောက်လမ်းဟောင်းအနေဒီတိုင်းပဲသွားမလားထပ်စားဟိုကမျိုးတွေနိုင်ဖြစ်ရတော့ပို့ပြီးအနေနဲ့ကင်းတဲ့လမ်းကြောင်းတွေကိုကျွန်တော် browse ဆွဲပေးနိုင်တယ်နော်ပြီး scheduling ကတော့ကျွန်တော်ဟိုပါပေါ့ဒီခင်းစဉ်အစားဆုံးပေါ့နော်ဒီအချိန်မီရောက်ဖို့ပါဖို့ကျွန်တော် schedule ဆွဲတဲ့အပိုင်းနော်အဲ့ဒီပိုင်းမှာနော် avoid traveling at the peak traffic time တော့တကယ်ဟို traffic jam ဖြစ်တဲ့အချိန်ဒီမှာသွားလာတာမျိုးတတ်နိုင်တဲ့ရှောင်ခြင်းပေါ့ဒီလိုဟာမျိုးဒီအဝင်မှာနော်မြို့ဝင်မှာရုံးစင်းခြင်းနဲ့ဂျုံနေနိုင်လားနောက်တစ်ခါလေဒီကအထက်မှာရုံးတက်ခြင်းနဲ့ဂျုံနေလားတော့ဒါမျိုးတွေအဲ့ကောင်တွေတိကျရှောင်ပြီးတော့ schedule လုပ်ပါပိုစောစောသွားလိုက်တာမျိုးဒါမျိုးပိုနောက်ကျပြီးမှသွားတာမျိုးနောက်အကြောင်းအရင်ကကျွန်တော်ကဒီဟိုကွန်တိန်နာတွေကိုနော်ညနေ6နာရီမှသွားတာနော်6နာရီနောက်ပိုင်းကြာမှလည်း traffic ကဒီပုံမှန်ရုံးသွားရုံးပြန်နေနေမတိုက်အောင်ပေါ့နောက်အခုတော့လည်းကုန်ကားတွေချိန်ကြီးပြန်ထွက်နေကြပြီနော်ဒါမျိုးတွေပုံမှန်တချို့အနေများတဲ့ပစ္စည်းတွေတရားပြရမယ်ဆိုသူတို့ night time အသုံးပြုတာတွေပါနေရှိတယ်နော် escort တွေပါနေဒါကတေချာ schedule ဆွဲရမယ်ဘယ်ချိန်ဒီအနေအနည်းဆုံးချိန်ဘယ်ချိန်ဒီ traffic အနည်းဆုံးချိန်နော်အဲ့ချိန်တွေကိုရွေးချယ်ပြီးတော့ကျွန်တော်တို့က schedule ဆွဲအောင်allow flexibility of deadline ပေါ့နော်ဒီ deadline နဲ့ပတ်သက်ပြီးတော့နည်းနည်း flexible ဖြစ်အောင်ဘာလို့လဲဆိုတော့ရင်မောင်းပြီးသွားလာတယ်ဆိုတာကံကံမသိပြောလို့မရဘူးเนาะအဲကြောင့်ကျွန်တော်အထက်ဘက်ကဒီရင်မောင်း driver တွေဆိုသူတို့အချိန်မင်းနေကြ
ကြောက်ပဲအချိန်ရောက်မယ်ဆိုအဲကြောင့်အချိန်ပြောလို့မရဘူးဆိုအဲ့ဒါတနည်းအားဖြင့်တော့လေဟိုသူကတော့အယူဆွဲကြောက်ပါနော်ဒါပေမဲ့အချိန်ပြောတော့ပါဆိုအစီအစဉ်ဖြစ်နေရှိတယ်ဆိုတကယ်တမ်းလည်းအဲ့တဘောမျိုးပဲနော်ကျွန်တော် deadline ပဲအချိန်နဲ့ဆိုတော့တိကျကျဟိုအရင်ဟို fix မလုပ်ထားနဲ့ဗျနော် fix လုပ်ထားတယ်ဆိုရင်လည်းကိုယ့်ဘက်ကတော်တော်စောစောကြိုပြင်လိုက်အဲဆိုတော့မနေ့ပြန်မနေ့ဒီလောက်ကိုရောက်မယ်ဆိုဥပမာကျွန်တော်ညလောက်ထွက်ရင်လည်းရောက်တော့ဖြစ်မယ်ဒါပေမဲ့တစ်ခုဖြစ်နေမှာဆိုလို့ကျွန်တော်နေ့လယ်လောက်ထဲကြိုထွက်တာမျိုးเนาะအဲ့လိုဆိုရင်စိတ်ချလက်ချနဲ့ကျွန်တော်တွာလာလို့ရတာပေါ့အဲ့တော့ schedule ကိုအရင်တိုက်ဖြစ်အောင်မလုပ်ဖို့အရေးကြီးတယ်เนาะအချိန်ကိုအရင် fix ဖြစ်အောင်မလုပ်ဖို့အရေးကြီးတယ်နောက်တစ်အချိန်ပေါ့เนาะအချိန်နဲ့ပတ်သက် allow specific sufficient time for journey เนาะဒီ key စဉ်တော့လုံလောက်တဲ့အချိန်ပေးရအောင်เนาะအဲ့အချိန်ဆိုတဲ့ဟာမှာเนาะတွာလာတဲ့အချိန်တစ်ခုတည်းနဲ့ကျွန်တော်တွက်လို့မရဘူးသူ့မှာကျွန်တော်လူညောင်းတဲ့အနောက်ညာဖြေဖို့နားတဲ့အချိန်ကြီးเนาะနောက်သူ့ရဲ့ရာသီဥတုအခြေအနေတွေနော်ဒါမျိုးတွေပါထည့်တွက်ရမယ်နောက်ရင်သွားမောင်းမြတ်တောက်လျှောက်ကြီးပဲမောင်းနေရမဟုတ်ဘူးနော်အရှိမကားရှိလို့ break နေပြီးတော့ short ရတဲ့အချိန်ကြီးနော်ဒါတွေကရှိသေးတယ်အဲ့ကောင်တွေကိုသူကဟိုတေချာတွက်ထုံအောင်ပါတနိုင်ဘလောက်နဲ့ဘယ်နှစ်နာရီဆိုပြီးအဲ့လိုကောက်ပြီးတော့သုံးညတွက်နေနေတွက်လို့မရနော်တကယ်တမ်းကျအဲ့တိုင်းအတိအကျလဲဘယ်လိုမောင်းမှာမျိုးပေါ့ပုံမြန်တာတော့မရပါဘူးနော်ဒါပေမဲ့သူကရင်ချက်လို့နည်း short ပြီးချိန် short ပြီးမောင်းအောင်မယ်ဆိုရင်ဒါမကိုက်တော့နော်ကြောင့် unrealistic deadline လို့ဟာမျိုးတွေမပေးအောင်အဲ့လိုပေးတယ်ဆိုရင်ဒီ driver ကြီးသူက pressure ရနေ pressure ရနေတော့သူ့ရဲ့ဒီ journey အတွင်းမှာ accident ဖြစ်ဖို့ညာနော်အပေါ်မှာဖြစ်ဆိုတော့15 minute break ပေါ့နော် every 2 hour 2နာရီလောက်မောင်းပြီး15 minute တော့နားဖို့ recommend လုပ်ကြနော်အဲ့တော့2 hour အထိဆိုတော့ကျွန်တော်ပုံမှန်ဒီဟို2နာရီကြာလောက်ခီးပေါ့မိုင်120လောက်မိုင်60လုံးလောက်မောင်းတယ်ဆိုမိုင်120လောက်ရောက်ပြီဆိုရင်ကျွန်တော်တစ်ခါပေါ့15 minute လောက်နားThere are security requirement for professional driver နော်တကယ်ဟိုကြွန့်ကျင်တဲ့ဒီရင်မောင်းတွေအတွက်ဆိုရင်တော့ဒါတွေဒီဥပဒေကြောင်းရလိုအပ်ချက်တစ်ခုလည်းဖြစ်တယ်နော်ဘယ်လောက်မဖြစ်မနေနားမယ်ပြုရမယ်ဆိုဥပဒေမှာတော့မှချက်ရှိတယ်ဟိုတညလုံးမောင်းခိုင်းခောက်ပြန်နေမောင်းခိုင်းဒီလိုလုပ်လို့မရနော်ဥပဒေနဲ့လည်းစီကြတာပုံမှန်လူကြောက်တော့အလုပ်ကိုသူ8နာရီပဲဥပဒေကတင်ကြတာနော်ရင်မောင်းလုံးမလို့အပြင်မှာလုပ်လို့ဘာမှမလုပ်အောင်ဆိုရင် to the stay at work ပဲနော်သူ work ဆိုတဲ့ဟာเนาะကျွန်တော်တို့အလုပ်ရုံမှာတွားပြီးလုပ်ကိုင်နေမှာမဟုတ်ဘူးเนาะသူ့ရဲ့ဒီ key စဉ်ပေါ့ဒီသူညက်နေလောက်ကထွက်တယ်သူတညာလုံးမောင်းတယ်ဆိုအဲ့အလုပ်ပဲအဲ့တော့သူ့ကိုနားပေးရမယ်အဲ့နဲ့ဆိုင်တဲ့ဥပဒေတွေရှိတယ်เนาะသူ့ကို cover ဖြစ်ပြီးမယ်နောက်က distance travel distance တွေရတယ် reasonable ဖြစ်အောင်เนาะတတ်နိုင်ကြဒီ distance တွေ minimize လုပ်ထားဖို့လိုပဲနောက်ဟိုလိုရရင်အခြားဒီ transportation ပုံစံတွေပေါ့ဂျာနဲ့တဲတာတို့နော်ဒီလေနဲ့တဲတာတို့နော်တော့နဲ့တဲတာဒါမျိုးတွေပေါ့ဒီကောင်တွေစီစဉ်ဖို့လည်းလိုအဲ့တော့သူရဲ့ခီးစဉ်ပေါ်တွေမှာမူတည်တယ်နောက်တော့ distance might not be excessive and consideration should be given to the length of the driver day outside of the driving time နော် driver အတွက်လည်းသူ့ရဲ့နော်နားချိန်နဲ့ဟိုအချိန်ကိုတိကျပေးအောင်ပါနော်ကျွန်တော်အလုပ်တော်မှာ7နာရီပြည့်ပြီဆိုတာသူ့လုပ်ချိန်မဟုတ်တော့ဘူးအဲ driver တွေပို့ကြ7နာရီပြည့်သွားဒီတိုင်အောင်နော်သူကဥမာဒီကုန်ကားနဲ့နေရာနဲ့ဆိုသူကအလုပ်တာဝန်ချိန်မျိုးကြီးဖြစ်နော်အဲ့လိုမဖြစ်အောင်သူ့အတွက်ကိုတေချာ driving time အပြင်ပေါ့နော်သူနားဖို့ရက်တွေပါလေတေချာပေးရငါမုံမင်းအပြင်မှာသွားနေရဆိုလို့မရအောင်အဲ့ဒါသူကအလုပ်ဆိုရင်သူ့အတွက်တည်တဲ့နားတဲ့အချိန်ကဖန်တီးပေးရမှာဖြစ်တယ်နောက်ပါ weather condition ပေါ့နော် weather condition ကတော့ပိုသွားမဲ့ခီးစဉ်တစ်ချောင်းမှာအခုဘယ်လိုရာသီမျိုးရှိတယ်နော်ဘယ်လို weather မျိုးရှိတယ်နေရာတွေကိုဖြတ်ကျော်ရမယ်နော်ဒါတွေကိုကျွန်တော်သိရမယ်အဲ့ဒါနဲ့ပတ်သက်တဲ့ဒီ weather guide တွေမိုးလေဝသအခြေအနေတွေကိုလည်းကျွန်တော်တို့ဟိုနားဆွင့်ရမယ်နောက်တစ်ခါလေးဥမာအောက်ဘက်မှာအရင်ကမိုး3-4ရက်လောက်မုန်တိုင်းဝင်မှာမို့လို့မိုးတဲ့နေဆိုရင်ကျွန်တော်အဲ့လိုနေရာမျိုးတွေကိုခီးစဉ်မသွားသင့်ဘူးနော်အဲ့တော့ဟို weather နဲ့ပတ်သက်ပြီးနော်ဒီလိုချက်လက်တွေလည်းရေမောင်းတွေမဖြစ်မနေကျွန်တော်တို့ 5 speed တွေကိုလိုရတယ်ဒီကောင်တော့သူက hazard electric ဒီ hybrid vehicle ပေါ့နော်အဲ့ကောင်တွေကတော့ဟိုကျွန်တော်လုပ်ငန်းသုံးယာဉ်တွေပါနော်တနည်းအားဖြင့်လျှက်စစ်ကားတွေတချို့လည်းဒီ diesel နဲ့ပဲလာ combustion engine နဲ့လာတဲ့ကားတွေလည်းရှိတယ်အဲ့တော့သူတို့မှာလည်းသူတို့နဲ့ဆက်ဆက်တဲ့ hazard တွေရှိနေပြီအောင်နော်တနည်းအားဖြင့်သူတို့ဒီ silent operation ဆိုတော့ electric car တော့များများအတန်းမထွက်ဘူးနော်အတန်းတိတ်ဆိုတော့သူတို့မောင်းနေမှလာနေမှတော့တိတ်မသိတာဘာလို့စီးရနေနော်လန်တော်လန် road user တွေကမသိဘူးတခါလေးဒီ cyclist တွေနော်ဒါမျိုးတွေကလည်းမသိဘူးမသိရတဲ့အတွက် risk of collision တိုက်မိတဲ့ဟာမျိုးတွေဖြစ်တတ်တယ်နောက်က unexpected engine startup နော် engine ရုတ်တရက် startup ဖြစ်သွားတဲ့ဟာမျိုးတွေရှိနိုင်နောက်တော့ပုံမှန်ဟိုဟာလေးလို့ဒီ electric car တွေကျတော့သူ push လို့ဟာမျိုးတွေလည်းလာမှာနော်ဒါမျိုးတွေမှာဆိုရင်သူ
engine started unexpectedly ဖြစ်သွားနိုင်တာမျိုးရှိတယ်။ဒီအပြင်ဒီ hybrid vehicle တွေနော်အဲ့တော့ automatic ဒီ engine starter ပါတဲ့ကောင်တွေပေါ့။နောက်အဲ့ချိန်မှာ engine စသွားတာမျိုးနော်ဒီ battery အားနည်းနေတဲ့အချိန်လေးနော်ဒါမျိုးတွေမှာဖြစ်သွားတတ်တယ်။အဲ့ဒီပိတ်နေတာနဲ့နော်မျိုးတရထားပြီး engine စလို့ရတာမျိုးပါမျိုးလေးဖြစ်တတ်တယ်။နောက်က high voltage electricity နော်သူတို့ဒီကားတွေမှာတုံးတဲ့ရက်စက်အားကြီးအားပြင်းနေပါနော် high voltage တွေအဲ့တော့ DC ပဲမဲ့နော်သူက DC အားပြင်းနော် 750 volt လောက်ရှိတယ် DC ပမာဏဖြစ်တယ်အဲ့တော့ဒီကောင်ဒီ electric shock ဖြစ်နိုင်တယ် explosion ဖြစ်နိုင်တယ် burn ဖြစ်နိုင်တော့အဲ့ကောင်တွေကြောင့်အသက်သေဆုံးတာဖြစ်နိုင်နော်သူတက်လာရင်ဒါပေါ်သေးသေးမဟုတ်ဘူးနော်ကျွန်တော်ပုံမှန်တော့220လောက်နဲ့အိမ်မှာတော့တက်လာရင်ဒါအနေနဲ့ရှိတယ်နော်နောက်က charge retention ပေါ့အဲ့ကောင်ကကြတော့သူတို့ကို charging ပြန်သွင်းရတယ်နော် charging ပြန်သွင်းရတဲ့ဟာမှာလည်းသူတို့ကိုကျွန်တော်ပုံမှန်များဒီ inverter တွေပိုင်း charging သွင်းတယ်လို့ပေါ့နော် charging တွေမဖြစ်မနေသူကတေချာတတ်ရအတွင်းပါเนาะမဟုတ်ရင်အဲ့ရနေ electric shock ဖြစ်တာတော့เนาะဆိုကြလို့ကဒီ battery ဖြုတ်တာတို့ပြူတာတို့မှာဓာတ်လိုက်တာတွေပါဖြစ်တတ်တယ်။နောက်က battery เนาะချုပ်ကားတွေဒီသူ့ကားမှာ battery တွေပါပြီးသားเนาะဒီ battery အဲ့ကို charging သွင်းတယ်။အဲ့ဒီ battery နဲ့ပတ်သက်ပြီးတော့လည်းเนาะကင်တွဲရမယ်ပြူရမယ်ဆို manufacturer guideline ကိုကျွန်တော် follow လုပ်ဖို့လိုတယ်။ဟိုဒီ battery တွေလည်းပေါက်ကွဲတာတို့ပါလို့ဖြစ်တတ်တယ်။နောက်က manual handling ပေါ့နော် manual handling ရတော့เนาะဒါနဲ့ပတ်သက်တော့မှ battery တချို့မကောင်းလို့လဲရပြူအစားထိုးရတဲ့ဟာမျိုးပါဆိုမှားချတဲ့ကိစ္စရှိတယ်เนาะအဲ့လိုဟာမျိုးတွေမှာ manual handling တွေပါဝင်တော့လူကိုထိစေနိုင်နောက်က magnetic force နော် magnetic force ကတော့เนาะဒီ drive chain တို့เนาะ vehicle တို့မှာတခါလေဒီ magnetic force ရှိတဲ့အနေထားမှာပေါ့မှာ motor တို့ဘာလို့เนาะအဲ့လိုနားတွေမှာတွားရင်သူရဲ့ magnetic force ကြောင့်တို့ဒီကောင်တွေဒီလူလျောက်ရွှေ့သွားတာမျိုးဖြစ်တတ်တယ်။နောက်တော့စားရလျက်စိတ်ကောင် engine ကတော့ရှင်းတယ် commercial engine ကတော့စက်နိုးပြီးအထက်မှာမီးလောင်ပေါက်ကွဲပြီးလောင်ကျွမ်းနေလို့သူက engine ကြီးလဲပြီးတော့ဒီကားရွှေ့လျက်စိတ်ကားကြီးကြတော့ဒီလျက်စိတ်ဒီဒီမှာတာလိုက်ကနေလျက်စိတ်ပြန်ထုတ်လို့ရတဲ့အနေအထားရှိတော့အဲ့ရနေ magnetic force တွေကြောင့်ရွှေ့သွားတာပြူသွားတာတွေဖြစ်တတ်တယ်။နောက်တော့ဒါတွေအကုန်လုံးကတော့ electric vehicle တွေနဲ့ပတ်သက်ရင်နော်ကြုံနိုင်တဲ့ hazard တွေဖြစ်တယ်။အဲကြောင့်ဒီကောင်တွေကိုအသုံးပြုပြီးဆိုရင်တော့ဒါနဲ့ပတ်သက်တဲ့အသုံးပြုမှုတွေကြာကျွမ်းကျင်ရမယ်။နောက်သူရဲ့ဒီ charging လုပ်တဲ့ point တွေနော်ဒါမျိုးတွေကရှိရမယ်။တေချာပေါ့နော်ဒီဘယ်နာတွေမှာ charging လုပ်မယ်ဆိုတော့အပေါ်များများနဲ့တေချာရှိနေတယ်။မဟုတ်ရင်ဒီကောင်တွေကလည်းအကုံကနေပြူရတာနဲ့ဆိုရင်တိတ်အဆင်မပြေဘူးနော်။သုံးပါပြူရတာ။အဲ့တော့ဒီကောင်ကတော့ကျွန်တော်ဒီ element 8ရဲ့ general workplace issue တွေမှာပါတယ်ဒီဟိုနဲ့ပတ်သက်တဲ့ work related driving နဲ့ပတ်သက်တဲ့ file ကိုဆွေးနွေးခဲ့တာဖြစ်ပါတယ်။အဲ့တော့ဒီကောင်ဆိုရင်တော့ကျွန်တော် chapter ဒီဟာတစ်ခုလုံးပြီးပြီ chapter 8တစ်ခုလုံးပြီးပြီ။အဲ့တော့ chapter 8တစ်ခုလုံးကိုကျွန်တော် summary ပြန်ပြီးချုပ်ရမယ်ဆိုရင်เนาะ chapter 8မှာကျွန်တော်ဆွေးနွေးခဲ့တာဒီ welfare provision တွေเนาะလုပ်ငန်းခွင်မှာရှိရမယ်။အဲ့ကောင်တွေ drinking water တို့เนาะ toilet တို့ washing facility changing room accommodation canteen rest area เนาะဒါမျိုးတွေဖန်တီးပေးရမယ်။နောက် work environment နဲ့ပတ်သက်ရင်နောက်သူ့ရဲ့ seating ပေါ့နေရာထိုင်ပုံတွေ ventilation တွေ heating တွေ lighting တွေဒါတွေ appropriate ဖြစ်အောင်เนาะအရင်ပေါင်းကြွကြွရေးမရအောင်အရင်ပုံနေရမဖြစ်အောင်လေထပ်မကောင်းတာမျိုးမဖြစ်အောင် seating တွေအရင်ပြည့်ကျက်ညက်ပြီးတော့ congested ဖြစ်နေတာမျိုးမဖြစ်အောင်เนาะဒါတွေဒီလုပ်ငန်းခွင်နဲ့ပတ်သက်ရင်မဖြစ်မနေလုပ်ချင်တဲ့အောင်နေဖြည့်ဆည်းပေးရမယ်တောင်းအသေးချာ industry ရော design ဆွဲတဲ့နေရာမျိုး standard တွေနဲ့ကိုက်ညီအောင်ရေးဆွဲထားမှာဖြစ်တယ်နောက်ကတော့ weather condition နဲ့ပတ်သက်တာเนาะ extreme temperature ပေါ့အရင်ပူတာအရင်အေးတာဒါနဲ့ပတ်သက်ပြီးဖြစ်တဲ့သူရဲ့ဒီ accident တွေရှိမယ်เนาะ a health တွေရှိမယ်အဲ့ကောင်တွေနဲ့သူနဲ့ဆက်ဆက်တဲ့ control measure တွေပေါ့เนาะအဲ့ကောင်တွေဘယ်လိုကောက်ွယ်ထိန်းချုပ်မလဲဆိုတော့ဒီဘိုင်းတွေလည်းဆွေးနွေးခဲ့တယ်နောက်က worker high နဲ့ပတ်သက်ရင်เนาะ2မျိုးပေါ့เนาะအမြင့်မှာတက်ရောက်လုပ်ခိုင်းတဲ့ကလူကိုယ်တိုင်ပြုတ်ကြတာရှိမယ်ပစ္စည်းကြတာရှိနောက်ရောအဲ့ကောင်တွေဒီဘယ်နာကနေကြတယ်เนาะဒီ franchise roof လို့ဟာမျိုးတွေ slope roof လို့ဟာမျိုးတွေနောက်ဟိုယူရင်းပျက်စီးနေ material တွေเนาะအစုံပြကန်ထားခြင်းမရှိတဲ့နေရာတွေနောက် stable မဖြစ်တဲ့ equipment ပေါ်တွေလောက်ရတာဒီတခါလေး weather condition เนาะစိုးစိုးရွားရှိတာတွေเนาะဒီလိုဟာတွေကြောင့် worker high ဒီအနေနဲ့များတာဖြစ်တယ်အဲ့တော့ worker high နဲ့ပတ်သက်ရင် control measure အနေနဲ့တက်နိုင်တဲ့ worker high ကိုရှောင်ကြပါ engineering control တွေဖြစ်တဲ့ဒီ age protection လိုဟာမျိုးအသုံးပြုပါနောက်ပြီးတော့ကျွန်တော်လိုအပ်ရင်သူ့ရဲ့ distance တွေကို consequence တွေကို minimize လုပ်တဲ့ method ပေါ့တနည်းအားဖြင့် forest system တွေနောက်ဒီကောင်မှာ safety net တို့ personal forest system တို့เนาะဒီကောင်တွေပါတယ်ကျွန်တော် line ရတို့ဒီ body harness တို့ပေါ့နောက်ဒီကောင်တွေဒီ worker high နဲ့ပတ်သက်တဲ့ control measure တွေဖြစ်တယ်ဒါတွေလည်းတိကျကျွမ်းကျင်သုံးစွဲနိုင်မှုဆိုတော့လုပ်သားတွေကို information ပေးရ training ပေးရမယ် instruction ပေးရမယ်
ဝတ်ထားမို့ထားလား supervision လည်းလုပ်ပေးရမှာဖြစ်တယ်။နောက် worker နဲ့ဆက်ဆက်ပြီးကျွန်တော်ညမ်းနေနော် mobile tower crane တွေ MEWP တွေ ladder တွေဒါနဲ့ပတ်သက်ရင်ကျွန်တော်ဒီပစ္စည်းတွေကိုဘယ်လိုသုံးစွဲမလဲဘယ်ဟာတွေကဒီပစ္စည်းတွေနဲ့ဆက်ဆက်တဲ့အန္တရာယ်တွေဖြစ်တယ်။ဒီကောင်တွေကိုလည်းမကြာခဏကျွန်တော်အဲ့အန္တရာယ်မျိုးတွေကင်းစင်အောင် inspection ပုံမှန်လုပ်အောင်နော်ဒီလိုပိုင်းနေပါဒါတော့ worker နဲ့ပတ်သက်တဲ့ဟာ။ confined space နဲ့ပတ်သက်ရင်နော်ကျွန်တော် confined space ကြီးဘယ်လိုအရာမျိုးတွေကို confined space လို့ခေါ်လဲနော်အဲ့ confined space မှာဘယ်လိုအန္တရာယ်မျိုးတွေရှိလဲ။နော်ဒါတွေကိုနားလည်ရမယ်။အထူးသဖြင့်တော့သူမိလောင်ပေါက်ကွဲစေနိုင်တယ်။နောက်ထပ်တော့အသက်ရှူချက်ပြီးတော့တည်နိုင်တယ်ဒီ gas တွေ fumes တွေ vapor တွေကြောင့်အောက်ဆီဂျင်ပြတ်လက်လို့လည်းဖြစ်တတ်တယ်။ခါလေးအထက်မှာရာဟုထွေနစ်ပြီးတော့လည်းတည်သွားနိုင်တယ်နော်။ဂျုံတို့ဆန်တို့လောင်တဲ့နေရာလိုဟာမျိုးတွေမှာနောက် body temperature ရ increase ဖြစ်နိုင်တယ်။နော်လေလုံတဲ့ဟာမျိုးတွေရှိတယ်။ချို့ဟာတွေမှာ free flow ဒီ solid ဒီနော်ပြီးမိသွားတာမျိုးလည်းဖြစ်တတ်တယ်။ဒါ rice meal လိုဟာမျိုးတွေမှာရှိတာပေါ့။ confined space ဆက်ဝင်မယ်ဆိုရင်နော်ဒီ risk assessment ကြိုတင်လုပ်ထားရမယ်။လိုအပ်တဲ့ permit လျှောက်ထားမှုတွေရှိရမယ်ဒီ confined space ကိုကျွန်တော်အရင် assess လုပ်ပြီးတော့နော်သူ့မှာဘယ်လို activity မျိုးတွေလုပ်မယ်ပါမယ်ဒါတွေကိုကျွန်တော်သေချာလေ့လာပြီးတော့မှ confined space ကိုပြီးဝင်ရမယ်နော်အဲ့တော့သူ့အတွက် system work ခိုင်မာရှိရမယ်နော်အဲ့မှာတော့အဓိကအဖြစ် confined space တွေဝင်မယ်ဆို permit လျှောက်တဲ့ကဏ္ဍရဲ့အရေးပေါ်ဖြစ်ရင်ကျွန်တော်ဘယ်လိုလုပ်ဆောင်ရမယ်ဆိုတဲ့ကဏ္ဍနော်ဒါတွေပါတယ်နောက်ကတော့ long working ဆိုတော့ကျွန်တော်ပြောပြသလိုတယောက်တည်းလုပ်ကြတဲ့အလုပ်ကိုဆိုလိုတာမဟုတ်ဘူးเนาะသူရဲ့ colleague မရှိတာသူ့ဘေးနားမှာတော့လူတွေရှိတယ်ဒါပေမဲ့သူ့လုပ်ပေါ်ကဏ္ဍတွေမဟုတ်ဘူး။နောက်ဒီလိုဟာမျိုးမှာအနေရတစ်ခုပြင်သွားကူညီတောင်းဖို့ပြုဖို့ခဲနိုင်တယ်သူ့ကိုလည်းအနိုင်ကျင့်စော်ကားတာမျိုးတွေဖြစ်ရင်ကောက်ွယ်ပေးမဲ့လူမရှိတာမျိုးတွေဖြစ်တတ်တယ်။နောက်ဒါကြောင့်ဒီ long working တွေလည်းအနေများတဲ့ high risk တစ်ခုဖြစ်တယ်။အဲ့တော့လိုအပ်တဲ့ control measure တွေနဲ့ကျွန်တော်အဓိကထိန်းချုပ်ရမယ်เนาะသူလည်း system work ရှိရမယ်လိုအပ်တဲ့ training ပေးရမယ် supervision ပေးရမယ် monitoring ပေးရမှာဖြစ်တယ်။အဓိကတော့ communication เนาะသူဒီ supervisor နဲ့အများနဲ့ communicate လုပ်လို့ရတဲ့အနေထားမှာရှိနေရမယ်။နောက် slip and trip hazard ပေါ့နော်ချော်လက် cloud တိုက်တဲ့အန်ဒီဒါတော့လုပ်ငန်းဝင်တိုင်းမှာဖြစ်တယ်เนาะသူ့ရဲ့လုပ်ငန်းဝင် design တွေရ construction တွေရ operation တွေရဒီ hazard တွေကြုံနိုင်တယ်အဲ့တော့သူ့ကိုလည်းကျွန်တော်ကောက်ွယ်ထိန်းချုပ်ဖို့ဆိုတာเนาะ non slip surface လိုဟာမျိုးတွေလောက်တာတွေเนาะ space control တွေ good drainage တွေထားရှိတာမျိုးတွေ pedestrian walkway တွေတည်တံ့သတ်မှတ်တာမျိုးတွေချို့နေရာတွေမှာဆို signage တွေ PPE တွေထားပေးတာမျိုးတွေလိုအပ်တယ်နောက်တော့ slip trip မဖြစ်ဖို့ဆိုရင်လည်းလိုအပ်တဲ့ information တွေပေးရမယ် instruction တွေပေးရမယ် training တွေပေးရမယ် supervision ပေးရမယ်ဒါအပြင်ကျွန်တော်ဒီ good housekeeping ရှိရမယ် routine inspection ရှိရမယ်နောက် maintenance နဲ့ပတ်သက်တဲ့ routine တွေလုပ်ရမယ်နောက်တစ်ပိုင်းကတော့ကျွန်တော် vehicle operation နဲ့ပတ်သက်တာเนาะအဲ့တော့ vehicle တွေတိုက်မိတာအချင်းချင်းတိုက်မိတာရှိနိုင်တယ် pedestrian တိုက်မိတာရှိနိုင် vehicle တွေလမ်းကျလဲကျအော်ရမျိုးရှိနိုင်တယ်နောက်တစ်ခုတစ်ခါလေ fixed structure တစ်ခုခုနဲ့လည်းတိုက်မိတာမျိုးရှိနိုင်တယ်နောက်အဲ့လိုမဖြစ်အောင် vehicle safety နဲ့ပတ်သက်ရင်ကျွန်တော်တို့ဒီ work environment vehicle driver เนาะဒါတွေကိုသိချာကျွန်တော်တို့ဟိုဖြစ်ရမယ်စီမံခန့်ခွဲမှုရှိရမယ်အပရမအဆင့်အနေနဲ့ကတော့ work environment အပိုင်းမှာကျွန်တော်သိချာ design ဆွဲထားတဲ့ဒီဟိုပေါ့ vehicle movement ရှိတဲ့ဒီ lane တွေเนาะ pathway တွေဒါတွေသိချာရှိရမယ်လူနဲ့ရင်ကိုခွဲခြားထားရမယ်လူစီလူလျှောက်လမ်းရင်စီရင်သွားလမ်းနောက်ဒါတွေသိတဲ့ရှိရမယ်အဲ့ကောင်တွေခြားမှာကျွန်တော်လိုအပ်တဲ့အကာအရန်ကြီးเนาะဒါစီးထားနိုင် head barricade တွေပေါ့နောက်တစ်ခုကတော့သူ့ရဲ့ဒီ vehicle တွေအတွက်ဆိုရင်တော့သူ vehicle ကသူ့အသုံးပြုမှုနဲ့ကညီတဲ့ဟာမျိုးဖြစ်ရမယ်တေချာ maintenance လုပ်ရအောင်နော်driver နဲ့ပတ်သက်ရင်တော့သူ qualify ဖြစ်ရမယ် medically fit ပေါ့နော်ကျန်းမာသန်စွမ်းတဲ့လူဖြစ်ရမယ်လိုအပ်တဲ့ information training supervision ဒါတွေရတာလူဖြစ်အောင်နော်ဒီနေ့ cover ဖြစ်သွားတဲ့ work related driving ကတော့သူကသူ့ရဲ့အလုပ်ကရေမောမှာပဲရေမောင်းတဲ့အလုပ်တွေဒါနဲ့ပတ်သက်ရင်တော့ policy တွေ company နဲ့အတိအကျချမှတ်ပြီးတော့ management system တခုကိုသေချာရေးဆွဲထားအဲ့မှာအဓိကပါမလဲဆို risk assessment နော် risk assessment ကြီးဒီ work related driving နဲ့ပတ်သက်ရင်နော်သေချာလုပ်ရမယ်အဲ့တော့ risk assessment လုပ်တဲ့အခါမှာအဓိက area ၃ခုပေါ့ driver လုပ်တာရှိ vehicle လုပ်မယ် journey ကိုလုပ်မယ်နော်အဲ့မှာတစ်ခုချင်းဒီမှာပါတဲ့ risk factor တွေကျွန်တော်ထုတ်ပြီးတော့သူ့ရဲ့ control measure တွေသွားနော် control measure ဆိုတဲ့အပိုင်းမှာလည်းဖြစ်နိုင် eliminate လုပ်မယ်နော်တခြား substitute ပေါ့နော်ဒီရိုးသွားတဲ့စားလေးနဲ့သွားမယ်ဒါမျိုးတွေ substitution လုပ်မယ်ကျွန်တော်တို့ engineering control တွေ administrative control တွေ PPE တွေလည်းလုပ်ကြရမှာဖြစ်တယ်နောက်ကဒီ electric and hybrid vehicle เนาะဒါနဲ့ပတ်သက်ရင်သူ့ရဲ့ hazard တွေဘာတွေရှိတယ်เนาะဒါမျိုးတွေလည်းကျွန်တော်ရှင်းပြခဲ့အဓိကတော့ silent operation ပေါ့အတန်တိတ်တဲ့ဟာမျိုးနောက် electric short ဖြစ်နိုင်တာမျိုးเนาะ battery တွေမိလောင်ပေါက်ကွဲဖြစ်နိုင်တာမျိုးဒါမျိုးအနေနဲ့ရှိတယ်ဒီအနေတွေကနေကျွန်တော်ဘယ်လိုကောက်ွယ်ထိန်းချုပ်ဖို့ဆိုတော့သူ့ရဲ့ပြောင်းပြန်တွေပေါ့ control measure တွေထည့်ပေးရမှာဖြစ်တယ်။ Okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီ chapter 8
general workplace issue တော့ပြီးပါဘူးနားမလည်အောင်ဆရာဆွေးနွေးကြတာနော်ဟောဖြစ်ရင်လည်းဆွေးနွေးလို့ရပါတယ်အောင်ဖြစ်ရင်တော့ကျွန်တော် break time ခဏယူပြီးတော့နောက် chapter တစ်ခုနည်းနည်းလေးစပြီးတော့ဆက်သွားပါမယ်โอเคနော်အဲကြောင့် break time လေးခဏယူလာကြအောင်နော်ဘာလို့တော့9:20လောက်နော်9:20လောက်ကျွန်တော်ပြန်တွေ့ပါ